မင်္ဂလာပါလို့နှုတ်ခွန်းဆက်ပါတယ်အားလုံးမိတ်ဆွေအားလုံးကိုဒီနေ့ဇူလိုင်လ29ရက်နေ့ဖြစ်ပါတယ်ဇူလိုင်လ29ရက်နေ့မှာဖျားသခင်ကိုသမီးကိုဖွင့်ပြထားတဲ့နှုတ်ကပတ်တော်ဘယ်ဟာဖွင့်ပြရမလဲဆိုတဲ့အခါမှာနှုတ်ဆော်ခြင်းနဲ့တကွာလူတိုင်းကဖျားသခင်ကိုခေါ်တောင်းလျှောက်နေကြတယ်လူတိုင်းကဖျားသခင်ကိုဆုတောင်းနေကြတယ်လူတိုင်းကထိုဖျားသခင်ကိုယုံကြည်ကိုးကွယ်နေကြတယ်ဒါပေမဲ့ဖျားသခင်ကဘယ်လိုလူငါစီကိုရောက်မယ်ဘယ်လိုလူငါစီကိုမရောက်ဘူးဆိုတာကိုနားထောင်တဲ့မိတ်ဆွေပေါင်းကျမတို့ရှင်းလင်းစွာတန်ရှင်းသောဝိညာဉ်တော်ဖျားကဖွင့်ပြဖို့ရအတွက်ဒီနေ့တခင်ဟုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ဆိုတဲ့နှုတ်ကပတ်တော်တမန်တရားနဲ့တန်ရှင်တော်ဝိညာဉ်တော်ဖျားကိုယ်တိုင်တွဲပေးထားတဲ့နှုတ်ကပတ်တော်ကိုဒီနေ့မှာပြန်လည်ပြီးမှဖွင့်ပြတိုက်ကျွေးချင်ပါတယ်နှုတ်ကပတ်တော်တမန်တရားကိုတော်၎င်းဖွင့်ပြပေးမဲ့တန်ရှင်တော်ဝိညာဉ်တော်ဖျားကို၎င်းခေါ်ဖိတ်ပြီးမှအတူတကွဆုတောင်းကြပါစို့ဟာလေလုယာဖျားရှင်ကိုတော်ကိုယေရှုတင်တယ်ခမည်းတော်ထောက်ရဖျားကိုတော်ကိုယေရှုတင်တယ်သားတော်သခင်ယေရှုဖျားကိုတော်ကိုယေရှုတင်တယ်တန်ရှင်တော်ဝိညာဉ်တော်ဖျားကိုတော်ကိုယေရှုတင်တယ်ဒီနေ့အိုကရရှင်တနင်္လာနေ့ဇူလိုင်လ29ရက်နေ့မှာတဖန်ပြန်လဲပြီးမှကိုတော်သမီးကိုတော်ရဲ့သမီးကိုဖွင့်ပြထားတဲ့သခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ဆိုတဲ့နှုတ်ကပတ်တော်နဲ့ချီ၍သမီးတုံလောက်ခဲ့တယ်လို့မျိုးသူတပားနားထောင်တော်သူသည်တုံလောက်တဲ့အခါမှာကိုတော်ရှင်ဖွင့်ပြတဲ့နှုတ်ကပတ်တော်တမန်တရားတွေကိုနားလည်ရှင်းလင်းသွားဖို့ရအတွက်ကိုတော်ဒီနှုတ်ကပတ်တော်ဒီနေ့ပြန်လည်တိုက်ကျွေးမှာဖြစ်ပါတယ်သူကပြောတဲ့ကြားတဲ့အခါမှာလဲသမီးရဲ့နှုတ်ရှာပစက်မှာကိုတော်နေပါသမီးရဲ့အုံနောက်အာယုံ၅ပါးမှာကိုတော်နေပါသမီးရဲ့နှလုံးသားပလင်မှာကိုတော်နေသမီးရဲ့လက်မှာကိုတော်နေမှာတဖန်ပြန်လည်၍ကိုတော်ရှင်အုပ်စိုးအသက်ရှင်လက်ကိုတော်ရှင်line ပေါ်မှာတော်၎င်း online ပေါ်မှာတော်၎င်း YouTube ပေါ်မှာတော်၎င်း Facebook ပေါ်မှာတော်၎င်းနားထောင်ကြားနာတော်ဓမ္မမိတ်ဆွေအပေါင်းမယုံကြည်သူသားသမီးများယုံကြည်သူသားသမီးများတယောက်မကြံရဝိညာဉ်မျက်စိဝိညာဉ်သားများကိုဖွင့်ပေးပါမည်အကြောင်းတန်ရှင်တော်ဝိညာဉ်တော်ဖျားကိုတော်ကိုဆုတောင်းပါတယ်တန်ရှင်တော်ဝိညာဉ်တော်ဖျားနားထောင်တော်သူအယောက်စီတဲ့ရဲ့နှလုံးသားကိုလည်းနားလည်နိုင်သောနှလုံးသားပေးသနာတော်မူပါကိုတော်ယေရှုတင်နေဒီနေ့ဒီနှုတ်ကပတ်တော်တမန်တရားကိုသမီးကိုရှင်းလင်းစွာဖွင့်ပြပေးတော်တမန်တရားကိုအကျိုးမဲ့တော်တန်ရှင်တော်ဝိညာဉ်တော်ဖျားသည်ယနေ့နားထောင်တော်မိတ်ဆွေအပေါင်းနားထောင်တော်သားသမီးအကြီးဆုံးမှအငယ်ဆုံးတိတိုင်တယောက်မကြံကိုလဲရှင်းလင်းတော်ယူပါယုံရှင်းလင်းတော်နှုတ်ကပတ်တော်တမန်တရားအဖြစ်ဖွင့်ပြနိုင်ပါမည်ဖွင့်ပြပါမည်ကြောင်းနားလည်နိုင်ပါမည်ကြောင်းဒီအချိန်တိုင်းအစလဲဆုံးနားထောင်တော်သူသားသမီးအတယောက်စီရအသက်တာတီးတယောက်မကြံတော်၎င်းသမီးရဲ့နှုတ်ရှာပစသုံးဖို့အချိန်တိုင်းတော်၎င်းခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖျားထံတော်သို့ကဲတင်ပိုင်ရှင်ယေရှုခရစ်အမြတ်တော်နာမကိုအမိပြည့်အဖခမဲတော်ထာမှာဆုတောင်းစက္ကအနံပါတယ်ဖျားအာမင်ဟာလေလုယာဟာလေလုယာဒီနေ့ကျမလည်းဒီနှုတ်ကပတ်တော်တမန်ကြောင့်တရားကိုဖတ်မိတဲ့အခါမှာကျမတော်တော်လေးတုန်လှုပ်တယ်။ဘာဖြစ်လို့လဲဆိုတော့ကိုသေတာနဲ့ကောင်းကင်နိုင်ငံရောက်မယ်လို့ယုံကြည်ထားတဲ့သမီးဖြစ်တယ်။ဘာဖြစ်လို့လဲဆုတောင်းတယ်ညအိယာဝင်ဆုတောင်းတယ်။ဘာအပြစ်ပဲလို့အပြစ်ဝင်ချတောင်းပန်တယ်။ဘာပဲလုံးမိတိလက်နဲ့မာမသိပဲနဲ့မာအပြစ်ဝင်ချတောင်းပန်လေးရှိတယ်။ဒါကြောင့်ကိုရှိတဲ့ဟာယာတစ်ချက်ရရင်တစ်ချက်အလျောက်ဆယ်ဖို့တဖို့လဲထည့်ခဲ့တယ်။ဒါကြောင့်ကိုတည်လို့ရှိရင်ငါကတော့ကောင်းကင်နိုင်ငံရောက်မှာပဲဆိုပြီးမှတချို့မယုံကြည်သူတွေတော်၎င်းအတိုင်းဝိုင်းတွေတငယ်ချင်းပေါင်းတင်းတော်အတွက်တော်၎င်းဆုတောင်းပေးခဲ့တယ်ကိုတော့တင်ကောင်းကင်နိုင်ငံရောက်မှတေချာပေါက်လို့ယုံကြည်တယ်သူများတော့မရောက်ဘူးသူဆိုပြီးမှမယုံကြည်တဲ့အတွက်မရောက်ဘူးဆိုပြီးမှကိုယုံဒါပေမဲ့တနေ့ခါမှာကိုက prophet တွေအနာငင်းစုကျေးဇူးရတဲ့လူကိုလည်းကိုကစော့အထင်ကြီးပလိုက်တယ်အထင်မကြီးဘူးမဟုတ်ဘူးမကြီးရဘူးမဟုတ်ကိုကြီးနေတာကတိုင်းထက်အလွန်ဖြစ်သွားတယ်အနာငင်းချင်းစုကျေးဇူးရတဲ့လူprophet ပြုတ်တဲ့လူတွေအကုန်လုံးကိုလည်းဟာတအားကြတယ်တကယ်ကိုပဲသူတို့ကတော့သေတော့ကောင်းကင်နိုင်ငံသေချာပေါက်ရောက်မယ်ကျမအဲ့လိုပဲယုံကြည်လက်ခံခဲ့တယ်ဒါပေမဲ့တနေ့ဘုရားသခင်ကဖွင့်ပြတဲ့အခါမှာကျမ်းစာကိုလှမ်းကြည့်တဲ့အခါမှာသခင်ဟုငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်
Gangin bona she or mutonga commito e aloro sound to darling when yalemi. Tony Naiga, the king at anodo di godo a queen nasoro go ninto babim holo. Godo a queen yaso ador the godo go pia babim holo, a nyato to do the shout jalemi. Toto shout doka, then no go nga a limati, adama amuputo to do natama, peja who told to do a ti ling up your me. Blouch sea only. The no capato, mate canny con, and then a certain setongo, pate a kama. Tomato, lissy chow chada, sick don't look there. On a room of pione, the go piade lude, propin and a proper puda lude, and I ain't be so down be the lude down ma. Toja de no go nga, limatilo piomeso. Pro Eddie Payaga below lumio belle canale, since Asia mesue. Below lumio belle canale, below at the tau belle canale. Jama since Abi. Jama since had the low, since I the mystery let me out Yazwa shime. Ha, that's so you sip me. Oh, my sip me so we ma Jama sip at the kama, Jama luchin at me out. Eddie a cigar, Eddie my shimmy. Ha, Piatki, na camero ya alodo go sound to darling, look your kama. Eddie camero ya alodoga, bale soda, Jano Jamado Yonchi to Pilushin, got to gongin, to a park camero so yapo mule lent hardalu. Go, Jopius, Joe tweet hardaluga, Eddie camero ya alodo go tipo lure, soda, Jano Jamado, deep poya to Piatkinga, the king crypto go ranga, mo doing it and no capato pite. Ananya po su down be the ludama. Dolagao. The go piade to dolagao. Toaja tenogonga limati adama mupu to dolunga at the limpio milo piorali. But out it down Chelsea gaunle. Go a hodonga tinkera. Adama mupu do sura. Brain mu. The miamu. The comu a gono bono. O lunchu a yare man the miao. The miamu. Brain adama amulo. Tina. Dabi me, payagam honibu, good all bale lo made a kama. Eddie Natan Saleku net the labema to win be ma not Eddie a chingani sapi mabe, Christmas less sound, winning less sound down at kama, toto yam mia the winning suit jesu to go, downly she lade, Seka Anna, Janet a chain maro, Mapionero, Natan sat in the town set tea. Down Natan sat down tea be, down in mia a young way dollar, daddy be down care up there. That meant the town salima jaro. Guru Christmas, Guru a birthday yodo me. Guru a Christmas lesson, winning lesson. The meal baby man. The meal baby chene. Me dazu de okono yemo chota. Any oh ballet. You since the lady what ha. Nga piano nga to nga piasma nga me ume nga piasma melu amya te aida patama bai so aku thit taw mi taw de hallelujah piatkin o sananai tho ro me ko ro ye birthday ma tami ko ba let saung pe ma le tami ro mi ta su ko ba net let saung pe ma le lo su taung pi ma ko ro no kapat to a phit tami ko phwin pya ba lo phyo de akha ma 2014 12လပိုင်း31ရက်နေ့12လပိုင်း2014 25ရက်နေ့12လပိုင်း24ရက်နေ့ညမှာ24ရက်နေ့ညမှာဘုရားသခင်ကဘာစကားပြောခဲ့လဲဆိုရင်ငါခမည်းတော်ဤရှင်အောင်ခရစ်ခန်းကြီး3 6အငယ်39 40ကိုပေးတယ်အဲ့ဒီဟာနဲ့ကျမဖတ်တာတစ်ခေါက်ဖတ်တယ်နှစ်ခေါက်ဖတ်တဲ့ခါမှာဟာကျမရှာနေတဲ့ကျမရဲ့တအားလိုချင်တဲ့သိချင်တဲ့အရာဖြစ်တယ်အဲ့ဒီဟာဘာလဲဆိုရင်ရှင်အောင်ခရစ်အခန်းကြီး6အငယ်39 40ငါခမည်းတော်ဤအလိုတော်ကငါခမည်းတော်ငါကိုစေလွတ်တော်မူသောခမည်းတော်ဤအလိုတော်ကငါအားပေးတော်သူတို့တွင်တစုံတစ်ယောက်ကိုမျှငါမပြောက်ပြစ်စေရပဲနောက်ဆုံးသောနေ့၌ထိုသူအပေါင်းတို့ကိုထမြောက်စေခြင်းက၎င်းသားတော်ကိုကြည်မြင်၍ယုံကြည်တော်သူရှိသမျှတို့ကိုထာဝရအသက်ကိုရစေခြင်းကအလိုတော်ရှိ၏ငါသည်လည်းနောက်ဆုံးသောနေ့၌ထိုသူတို့အားထမြောက်စေမည်အဲ့ဒီမှာတခင်ဟုငါ့ကိုခေါ်တော်သူတိုင်းကောင်းကင်နိုင်ငံတော်တို့ဝင်ရလိမ့်မည်မဟုတ်ငါခမည်းတော်ဤအလိုတော်ကိုဆောင်တော်သူသားလျင်ဝင်ရလိမ့်မည်ဆိုတဲ့ဟာကိုအဲ့ဒီ12လပိုင်းမှာပဲခရစ်စမတ်ဖ
ဖျားတခင်ရဲ့မွေးနေ့မတိုင်ခင်24ရက်ညအဲ့ဒီအကျိုးမိနစ်မှာဖျားတခင်ကကျမကိုဒီနှုတ်ကပတ်တော်လေးနဲ့စကားပြောတဲ့အခါမှာအိုးဒီအဖြေဟာဒါပဲဆိုမှအဲ့ကနေစပြီးမှစသွဲပေးသွားတယ်နောက်ပြီးတော့ဘာဟောထပ်ပြောသေးလဲဆိုရင်ဒါတွေကတော့ကိုတင်ခဲ့တာကိုတိခဲ့တယ်ဒါပေမဲ့အဲ့ဒီအချိန်မှာအတွဲမမိသေးဘူးဖျားတခင်ရဲ့ဝိညာဉ်တော်ကဒါဒီလိုရှိတယ်ဆိုသွဲပေးတဲ့အခါမှာအတွဲမိသွားတာဖြစ်တယ်မာသဲအခန်းကြီးခွန်အငယ်21 23ယောဟန်ခန်းကြီး6အငယ်39 40ငါခမည်းတော်ဤငါကိုစေလွတ်တော်မူသောခမည်းတော်ဤအလိုတော်ကငါအားပေးသောသူတို့တွင်တစုံတစ်ယောက်ကိုမှငါမပြောက်ပြက်စေရဘဲနောက်ဆုံးသောနေ့၌ထိုသူအပေါင်းတို့ကိုထမြောက်စေခြင်းငါအလိုတော်ရှိတယ်လို့ဘုရားသခင်ကပြောတယ်သခင်ယေရှုကပြောတယ်ပြီးတော့နောက်ထပ်ဘာပြန်ပြောသေးလဲဆိုလို့ရှင်တက်တလောနေအခန်းကြီး4အငယ်36မှာဖျားသခင်ကဘာပြောထားလဲဆိုဖျားသခင်ဤအလိုတော်ဟူမူကားသင်တို့သည်မတရားသောမေထုံကိုကျင်ရှောင်၍တန်ရှင်းခြင်းဖျားသခင်ကိုမတိသောသာသနာပသူတို့သည်ကိလေသာတမစ်ခြင်းရှိတကဲ့သို့မရှိသင်တို့အပေါင်းသည်တန်ရှင်းခြင်းအတရေတင့်တဲ့ခြင်းနှင့်မိမိကိုမိမိထိမ့်သက်စေခြင်းကဤအမှုရာ၌လွန်ကျူး၍ညီအကိုကိုပရိယေအဖြစ်မပြစ်မှားစေခြင်းကအလိုတော်ရှိ၏တဲ့ထာဝရဘုရားရဲ့အလိုတော်ကိုတက်တလောနေဩဝါဒစာအခန်းကြီး4တက်တလောနေအခန်းကြီး4တက်တာလောနေအခန်းကြီး4အငယ်36မှာထပ်ပြီးမှပြောထားတယ်ဘုရားသခင်ရဲ့အလိုတော်ကနင်တို့ကတဲ့ယုံကြည်သူဖြစ်ပြီးမှဘုရားသခင်ကိုလက်ခံပြီးမှသာသနာပလူဆိုတာမယုံကြည်သောသူတို့ကကိလေသာတတ်မြတ်တဲ့အတိုင်းသူတို့ကိုချစ်ပြီးမှသူတို့အကျင့်တိုင်းနင်တို့လည်းကိလေသာမတတ်မြတ်နဲ့လို့ဘုရားသခင်ကကျမတို့ပြောတာအဲ့ဒီဘုရားသခင်ရဲ့အလိုတော်ကပြီးမတရားသောမေထုံကိုကျင့်ရှောင်ပါတဲ့ပြီးလို့ရှင်ဘာပြောထားလဲဆိုလို့ရှိရင်သင်တို့အပေါင်းဒီတန်ရှင်းခြင်းအတရေတင့်တယ်ခြင်းနဲ့မိမိကိုထိမ့်သက်စေခြင်းကတဲ့ကျမတို့ယုံကြည်သူတွေကတဲ့တန်ရှင်းခြင်းအတရေတင့်တယ်ခြင်းကိုမိမိကိုထိမ့်သက်စေခြင်းကဖယားသခင်အလိုတော်ရှိတယ်လို့ပြောတယ်မိတ်ဆွေကျမတို့ကသူများကိုကြည့်ပြီးမှသူများဝတ်တယ်လို့လဲဝတ်ချင်လိုက်တာပဲသူများစားတယ်လို့လဲစားချင်လိုက်တာပဲသူများကမတရားသောမေထုံပြုရင်ပြုချင်လိုက်တာပဲသူများကမတရားကိလေသာလွန်ကျူးလို့ရှိကိုလဲလွန်ကျူးချင်လိုက်တာပဲအဲ့ဒီအစ်စ်မှာဘုရားသခင်ကသူယုံကြည်တဲ့သူသားသမီးတွေကိုအဲ့ဒီအစ်စ်မှာမထားချင်ဘူးမိတ်ဆွေဘုရားသခင်ရဲ့အလိုတော်ကသာသနာပလူတို့မတရားသောမေထုံကိုသာသနာပလူတို့နီးသူကိလေသာတတ်မဲ့ခြင်းကိုရောပြီးမှမတတ်မဲ့နဲ့ကိုအတရေတင့်တယ်ခြင်းရှိအောင်ကိုထိမ့်သက်ဖို့ရတဲ့ဘုရားသခင်အလိုတော်ရှိတယ်ဟာလေလုယာဘုရားသခင်ရဲ့အလိုတော်ကိုသိဖို့လိုတယ်ကိုဖန်ဆင်းတဲ့ခမည်းတော်ထောက်တာဘုရားကသူ့ထံကိုပြန်ပြီးမှခေါ်သွင်းဖို့ရတဲ့ကိုပြညတ်တော်ပေးထားတယ်သူ့ရဲ့အလိုတော်ကဘာဆိုတာကိုမသိတဲ့အတွက်သားတော်သခင်ယေရှုဖျားနဲ့ပင်လင်ကိုယ်တိုင်ကျင့်ခိုင်းတယ်ကိုယ်တိုင်ဖွင့်ပြခိုင်းတယ်အဲ့ဒီအရာကိုတို့ကဖတ်ရှုပြီးမှကိုကလိုက်လျှောက်ဖို့တအားအရေးကြီးတဲ့မိတ်ဆွေဒါကြောင့်မို့ဖျားသခင်ရဲ့အလိုတော်ကအကျင့်တဲ့နေရာမှာတက်တလောနေအခန်းကြီးတက်တလောနေအခန်းကြီး4အငယ်36ယောဟန်ခန်းကြီး6အငယ်39 40အဲ့ဒီမှာအတိလင်းပြောထားတဲ့မိတ်ဆွေပြီးတော့ဗာပြောထားလဲတစ်တိအခန်းကြီးနဲ့တစ်တိမောသေအခန်းကြီးနဲ့အငယ်လေးမှာလူအပေါင်းတို့သည်ကဲတင်ချင်းတို့ရောက်၍တမန်တရားကိုသိစေခြင်းကဘုရားသခင်အလိုတော်ရှိအခုလူတွေအများကြီးယုံကြည်သူတွေကကဲတင်ချင်းတို့ရောက်ပါတယ်ဘလို့ကဲတင်ချင်းရောက်လဲအပြစ်နွန်ထဲမှာဘာဖြစ်လို့ရောက်တာလဲဘုရားသခင်သားတော်ကအခမဲ့လုပ်ပေးတဲ့အရာကိုပါဇက်လေးနဲ့လွယ်လေးယုံကြည်လက်ခံလိုက်လို့ကဲတင်ချင်းတို့ရောက်သွားပြီဒါပေမဲ့ဘုရားသခင်ကအဲ့ဒါနဲ့မပြည့်စုံဘူးငါသားငါသမီးတမာတရားကိုသိစေခြင်းကငါအလိုတော်ရှိတယ်လို့ပြောတယ်ဒါပေမဲ့လူတွေကတမာတရားကိုသိဖို့မတရားတော်သူရဲ့ပိတ်ဆို့ထားတဲ့အတွက်မရှာကြဘူးတမာတရားကိုသိဖို့အတွက်မဖတ်ရှုကြဘူးအရေးမကြီးတယ်လို့ပဲကိုဘဝကိုရဲ့ဝိညာဉ်ရဲ့အတွက်အရေးမကြီးတယ်လို့ပဲအမှုမဲ့အမတ်ပဲနေကြပါသေးတယ်မိတ်ဆွေဒါကြောင့်ဘုရားသခင်ဟာတစ်တိမောသေအခန်းကြီးနဲ့အငယ်လေးမှာလူအပေါင်းတို့ဒီကဲတင်ချင်းတို့ရောက်၍တမာတရားကိုသိစေခြင်းကဘုရားသခင်အလိုတော်ရှိတယ်ထိုတမာတရားကိုသိမှကိုကလွတ်ချင်းရမှာအဲ့ထိုတမာတရားကိုသိဖို့ကတန်ရှင်တော်ဝိညာဉ်တော်လိုလာပြီဒါကြောင့်မို့လူတွေကပြင်းတယ်မလုံနိုင်ဘူးမလုံချင်ဘူးမလုံလို့မရဘူးမိတ်ဆွေဒါကြောင့်မို့နောက်ထပ်ဘာပြောသေးလဲဆိုရင်
ယောဟန်ခန်းကြီးလေအငယ်23-24မှာဖျားသခင်ကရှင်ယောဟန်အဖြစ်ဘာပြောထားသေးလဲဆိုလို့ရှိရင်ကိုးကွယ်တော်သူမှန်သမျှတို့သည်ခမည်းတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာနှင့်၎င်းကိုးကွယ်ရမည်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏အကြောင်းမူကားထိုတို့ကိုးကွယ်တော်သူတို့ကိုခမည်းတော်အလိုတော်ရှိ၏ဖျားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဖျားသခင်ကိုကိုးကွယ်တော်သူတို့သည်နံဝိညာဉ်နဲ့၎င်းသစ္စာနှင့်၎င်းကိုးကွယ်ရမည်ဟုမိန့်တော်မူ၏ဖျားသခင်ရဲ့အလိုတော်တွေဟုတ်ပြီလားကျမတို့ဖန်ဆင်းတဲ့ခမည်းတော်ထာဝရဘုရားရဲ့အလိုတော်တွေဖျားသခင်ကနံဝိညာဉ်ဖြစ်တယ်ဒါကြောင့်အဲ့ဒီဖျားသခင်ကိုကိုယ်တော်ယုံကြည်သူသားသမီးမှန်သမျှကကိုယ်လိုတဲ့အခါမှာနံဝိညာဉ်ဖျားကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုယ်ကွယ်ဖို့ရတဲ့ဖျားသခင်အလိုတော်ရှိတယ်လို့ပြောထားတဲ့မိတ်ဆွေဒါကြောင့်ကျမတို့ကအပေါ်ရနှုတ်ရှာပါးစပ်နဲ့ကိုယ်ကွယ်တာဖျားမကြိုက်ဘူးဖျားယွန်းတယ်အချင်းဤတော်ပူဇော်တကာလို့ပြောတယ်သူကသူ့ကိုကိုးကွယ်ဖို့လာတဲ့အခါမှာနှလုံးသားအကျွမ်းမဲ့နဲ့နှံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ဖို့ရတဲ့ဘုရားသခင်အလိုတော်ရှိတဲ့မိတ်ဆွေဟာလေလုယာကဲဒါဆိုရင်ကိုကိုဖန်ဆင်းတဲ့ဘုရားသခင်ကသခင်လို့ငါ့ကိုရှောက်ပြီးမှနှံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းမကိုးကွယ်တဲ့လူမရောက်ဘူးလို့ပြောနေပြီသခင်လို့ငါ့ကိုရှောက်ပြီးမှငါနေပါလာခဲ့ရမယ့်ဝိညာဉ်ဟာဘလောက်ဖြစ်တယ်ဆိုတာကိုမပါလာခဲ့နိုင်ရင်ကောင်းကင်နိုင်ငံသို့မဝင်ရောက်ဘူးလို့ပြောနေပြီမိတ်ဆွေမဿဲအခန်းကြီး27အငယ်23မှာမေးထားတဲ့မေးခွန်းကယောဟန်အခန်းကြီး6အငယ်39-40မှာပြောထားတဲ့မိတ်ဆွေအခုလူတွေကကဲတင်ချင်းတို့ရောက်တဲ့တမန်တရားကိုမသိဘူးဘာနဲ့လွတ်ချင်းရမှာလဲဘယ်လိုလွတ်ကောင်းကင်နိုင်ငံရောက်မှာလဲအပြစ်နွန်ထဲကနေအခမဲ့ပေးတဲ့ကဲတင်ချင်းကိုကြတော့ရအောင်ယူပြီးမှကိုပြန်ပြီးမှလှည့်လာဖတ်ရှုရမယ်ကိုယ့်ရဲ့လွတ်ချင်းတွေ့ကိုယ့်ရဲ့ဝိညာဉ်လွတ်ချင်းတွေ့ကြတော့မရှာတော့ဘူးဒါကကိုကအလကားမရတော့ဘူးကိုကရှာဖွေရမယ်ကိုကယုံကြည်ရမယ်ကိုကစုဆောင်းရမယ်ကိုကရက်တည်ရမယ်ကိုကကြင့်ကြံရမယ်ဒါကိုပြောနေတာဖြစ်တယ်ဝိညာဉ်တော်အားဖြင့်ပဲရမှာဖြစ်တယ်မိတ်ဆွေဟာလေလုယာကဲဒါကြောင့်သခင်လို့ငါ့ကိုခေါ်တော်သူတိုင်းကောင်းကင်နိုင်ငံသို့ဝင်ရလိမ့်မည်မဟုတ်ရဲ့အဖြေတွေရပြီမဟုတ်လားမိတ်ဆွေဘာကြောင့်မရတာလဲတင်ကဖျားသခင်ရဲ့နာမတော်ကိုတုံးပြီးမှတကိုးကိုပြရင်စာတန်ကလည်းတင့်ကိုလှည့်စားလို့ရတယ်ပြပေးလို့ရတယ်ဖျားကလည်းနာမတော်တုံးတဲ့အတွက်ပြပေးလို့ရဒါပေမဲ့တင်ကထိုဖျားကအလိုတော်ကိုတင်ကမဆောင်ရှောက်သေးဘူးအလိုတော်ထဲမှာတင်မဝင်သေးဘူးငါရဲ့ဖန်ဆင်းရှင်ဖျားခမည်းတော်ထောက်တာဖျားသားတော်သခင်ယေရှုဖျားရဲ့အလိုတော်ကဘလို့လဲဆိုတာတင်ယုံကြည်ခြင်းနဲ့မရှာဖွေမလေ့လာမလိုက်လျှောက်သေးရင်ဖျားသခင်ကအဒမအမှုကိုပြုတော်သူတို့တွားကြတင်တို့ကိုငါအလင်းမသိလို့မောင်းထုတ်ခံရမဲ့စရင်ထဲမှာပါသွားမှာမိတ်ဆွေအဒမအမှုပြုတော်သူလို့ပြောတဲ့အခါမှာထိုဖျားရဲ့အလိုတော်ကိုတိရသားနဲ့မလုတ်တဲ့လူကိုတဘောကိုစိတ်ငါတကောကောပြီးငါလုံနိုင်တယ်ငါတတ်နိုင်တယ်ဒါကောင်းတယ်ဒါဖျားနှစ်သက်တယ်ဆိုပြီးမှတန်ရှင်းသောဝိညာဉ်တော်ဖျားရဲ့လမ်းပြခြင်းပို့ဆောင်ခြင်းဥဆောင်ခြင်းကိုနှုတ်အားဖြင့်မဝင်ခံဘဲနဲ့ကိုတဘောကိုစိတ်နဲ့လုံနေတဲ့လူကိုဖျားသခင်ကအဒမအမှုကိုပြုတော်သူအဒမကိုလုတ်တော်သူလို့ပြောပါတယ်မိတ်ဆွေဟာလေလုယာဒါကြောင့်မဿဲခန်းကြီး7အငယ်50မှာကောင်းကင်ဘုံ၌ရှိတော်မူသောငါအဘဤအလိုတော်ကိုစောင့်တော်သူသည်ငါညီငါနှမငါအမိဖြစ်သည်ဟုမိန့်တော်မူ၏သခင်ယေရှုကမဿဲခန်းကြီး7အငယ်50ထဲမှာကောင်းကင်ဘုံမှာရှိတဲ့ငါအဖခမဲတော်ရဲ့အလိုတော်ကိုစောင့်တော်သူငါညီငါနှမငါအမိဖြစ်သည်ဟုမိန့်တော်မူတယ်လို့ပြက်သားဝန်ခံထားတဲ့မိတ်ဆွေလူကာခန်းကြီး8အငယ်27မှာကိုတော်ကဖျားသခင်ဤနှုတ်ကပတ်တရားတော်ကိုကြား၍နားထောင်တော်သူသည်ငါအမိငါညီဖြစ်သည်ဟုမိန့်တော်မူ၏လို့လူကာခန်းကြီး8အငယ်27မှာထပ်ပြီးမှပြောပြထားတဲ့မိတ်ဆွေလူကာခန်းကြီး7အငယ်28ကိုတော်ကဖျားသခင်ဤနှုတ်ကပတ်တရားတော်ကိုနာ၍ကျင့်ဆောင်တော်သူသည်မြတ်စွာသောမင်္ဂလာရှိသည်ဟုမိန့်တော်မူ၏ပြောချင်တာအဖခမဲတော်ရဲ့ပြည့်ညတ်တော်မူတိုင်းတခင်ယေရှုရဲ့ပြည့်ညတ်တော်မူတိုင်းကျင့်ဆောင်တော်သူတွေနားထောင်တော်သူတွေဟာကောင်းကင်ဘုံ၌ရှိတော်မူသောငါဘရဲ့အလိုတော်ကိုဆောင်တော်သူဖြစ်တယ်အဲ့ဒီအတွက်ငါအမိဖြစ်တယ်ငါညီဖြစ်တယ်ငါနှမဖြစ်တယ်လို့ဝန်ခံထားတဲ့လူကဒီအသက်တာမျိုးရှိတယ်မိတ်ဆွေဟာလေလုယာဟာလေလုယာဒါကြောင့်ဖျားသခင်ကမဿဲခန်းကြီး6အငယ်33မှာဖျားသခင်၏နိုင်ငံတော်နှင့်ဖြောင့်မတ်ခြင်းတရားကိုရှေးဥစွာရှာကြလော့နောက်မှထိုအရာများကိုထပ်၍ပေးတော်မူလက်တန့်ဆိုတာကျွန်တော်ကျမတို့ရဲ့ဝိညာဉ်အတွက်ကျွန်တော်ကျမတို့ရဲ့တိထားတဲ့အရာတွေအထက်အရာတွေကိုဤကဲ့သို့
လေလာကြည့်ရှုရှာဖွေပြီးမှဖျားသခင်ရဲ့အလိုတော်ကိုရှာဖွေတတ်ဖို့အရန်အရေးကြီးပါတယ်မိတ်ဆွေနားလည်ပြီလားတဘောပေါက်ပြီလားတခင်ဟုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံသို့ဝင်ရလိမ့်မည်မဟုတ်ခမည်းတော်ဤအလိုတော်ကိုဆောင်တော်သူသာလျှင်ကောင်းကင်နိုင်ငံသို့ဝင်ရလိမ့်မည်ဟာလေလုယာမှတ်တဲ့အခန်းကြီးခွန်အငယ်21 23ဖြစ်တယ်ယောဟန်ခန်းကြီး6အငယ်39 40ငါခမည်းတော်ငါကိုစေလွတ်တော်မူသောခမည်းတော်ဤအလိုတော်ကငါအားပေးတော်သူတစုံတစ်ယောက်ကိုမျှငါမပြောက်စေရဘဲနောက်ဆုံးသောနေ့၌ထိုသူအပေါင်းတို့ကိုထမြောက်စေခြင်းက၎င်းသားတော်ကိုကြည်မြင်၍ယုံကြည်တော်သူရှိသမျှထာဝရအသက်ကိုရစေခြင်းက၎င်းအလိုတော်ရှိ၏ငါသည်လည်းနောက်ဆုံးသောနေ့၌ထိုသူတို့အားထမြောက်စေမည်ဟာလေလုယာပြီးတော့ဖျားသခင်ရဲ့အလိုတော်ကတစ်တိမောသေအခန်းကြီးနဲ့အငယ်လေးလူအပေါင်းတို့သည်ကယ်တင်ခြင်းသို့ရောက်၍တမန်တရားကိုသိစေခြင်းကဖျားသခင်အလိုတော်ရှိ၏ဟာလေလုယာဖျားသခင်၏နိုင်မတဲ့အခန်းကြီး6အငယ်33ဖျားသခင်၏နိုင်ငံတော်ကိုရှေ့ဥစွာရှာကြလောနောက်မှထိုအရာများကိုထပ်၍ပေးတော်မူလတံ့အာမင်ဟာလေလုယာပြီးတော့ဖျားသခင်ရဲ့အလိုတော်ကပါရှိသေးလေကိုးကွယ်တော်သူမှန်သမျှတို့သည်ခမည်းတော်ကိုနံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်အချိန်ကာလသည်ယခုပင်ရောက်လျက်ရှိ၏အကြောင်းမူကားထိုတို့ကိုးကွယ်တော်သူကိုဖျားသခင်အလိုတော်ရှိ၏ဖျားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ကိုးကွယ်တော်သူတို့အပေါင်းတို့သည်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်ဟုဖျားသခင်မိန့်တော်မူတယ်ဟာလေလုယာဒါတွေဖျားသခင်ရဲ့အလိုတော်တွေဖြစ်ပါတယ်မိတ်ဆွေနောက်ပြီးတော့တစ်တာလောနဲ့အခန်းကြီး၄အငယ်36ဖျားသခင်ဤအလိုတော်ကသင်တို့သည်မတရားသောမေထုံကိုကျင့်ဆောင်၍တန်ရှင်းခြင်းဖျားသခင်ကိုမသိသောသာသနာပလူတို့သည်ကိလေသာတတ်မဲ့ခြင်းရှိတဲ့ကဲ့သို့မရှိသင်တို့အပေါင်းသည်တန်ရှင်းခြင်းအတရေတင့်တယ်ခြင်းနှင့်မိမိကိုယ်ကိုထိမ့်သက်စေခြင်းက၎င်းဤအမှုရာ၌လွန်ကျူးခြင်းကြီးအကိုပရိယေအားဖြင့်မပြစ်မှားစေခြင်းက၎င်းဘုရားသခင်အလိုတော်ရှိတဲ့မိတ်ဆွေဟာလေလုယာဒါကြောင့်အဲ့ဒီလူတွေကိုကြမှာဘုရားသခင်ကဘယ်လိုပြောလဲဆိုရင်မဿဲအခန်းကြီး7အငယ်50ကောင်းကင်ဘုံ၌ရှိတော်မူသောငါအဘ၏အလိုတော်ကိုဆောင်တော်သူတာလျှင်ငါအမိငါနှမငါညီမငါအညီငါနှမငါအမိဖြစ်တဲ့ဒီဟုလို့ဘုရားသခင်ကမဿဲအခန်းကြီး7အငယ်50ထဲမှာဝန်ခံထားပါတယ်ပြီးတော့လုကာခန်းကြီး8အငယ်27မှာကိုတော်ကဖျားသခင်၏နှုတ်ကပတ်တရားတော်ကိုကြား၍နားထောင်တော်သူသည်ငါအမိငါညီဖြစ်သည်ဟုဝန်ခံထားပါတယ်မိတ်ဆွေလုကာခန်းကြီး8အငယ်27မှာနောက်ထပ်ဘလို့ဝန်ခံထားသေးလဲဆိုလုကာခန်းကြီး7အငယ်28မှာကိုတော်ကဖျားသခင်၏နှုတ်ကပတ်တရားတော်ကိုနာ၍ကျင့်ဆောင်တော်သူသည်မြတ်စွာသောမင်္ဂလာရှိတယ်လို့ဝန်ခံထားပါတယ်မိတ်ဆွေဒါကြောင့်တအားပဲကြောက်စရာကောင်းပါတယ်တကိုးတွေပြပြီးမှဖျားသခင်ရဲ့အလိုတော်မကျင့်တဲ့လူကတွားစောဒီအဓမ္မအမှုပြုတော်သူတင့်ကိုငါအလင်းမသိအနာငိမ့်ချင်းစုတောင်းပေးပြီးမှကိုတိုင်ကဖျားစကားကိုနားမထောင်ဘဲနဲ့ကိုကျင့်ချင်တဲ့အတိုင်းကျင့်ပြီးအသက်ရှင်နေတဲ့လူကတွားစောဒီတင်တို့ကိုအဓမ္မလူအပေါင်းတို့တင်တို့ကိုငါအလင်းမသိလို့ပြောခံရမှာဖြစ်ပါတယ်မိတ်ဆွေတအားကြောက်စရာကောင်းတယ်တအားတုန်လှုပ်စရာကောင်းတယ်ရှင်းပါသလားမိတ်ဆွေကောင်းကင်နိုင်ငံရောက်ဖို့တရားတွေကိုယ့်ရဲ့အဖခမဲတော်ကိုယ့်ရဲ့ဖန်ဆင်းရှင်ဖခင်ရဲ့အလိုတော်ကဘာလဲဆိုတာသိပါသလားမိတ်ဆွေဒါကြောင့်sorry ဒါကြောင့်ကျွန်မပြောသွားတဲ့အရာတွေအားလုံးကိုနားလည်နိုင်ပါမိကြောင်းဖခင်သခင်သည်တင်တို့အပေါင်းကိုဖွင့်ပြပါစေဘာပြောလဲဆိုလို့ရှင်ဘုရားသခင်ကတုတ်တန်ကျမ်းအခန်းကြီး6အငယ်23မှာဘုရားသခင်ကဘာပြောထားလဲဆိုလို့ရှင်အကြောင်းမူကားပညတ်တော်သည်မိခွက်ဖြစ်၏တဲ့တရားတော်သည်အလင်းဖြစ်၏အပြစ်ကိုပြတတ်သောဩဝါဒသည်အသက်လမ်းဖြစ်၏တဲ့ဟာလေလုယာမိတ်ဆွေသူများကပညတ်တော်တွေကိုကျင့်စရာမလိုတော့ဘူးပညတ်တော်တွေကဒီခေတ်မှာမလိုတော့ဘူးလို့ပြောတဲ့လူတွေတတိထားဖျားသခင်ကပြောထားတယ်တုတ်တန်ကျမ်းမှာလည်းထပ်ပြီးပြောထားသေးတယ်ပညတ်တော်တွေဟာဖျားသခင်ရဲ့ပုံသွင်းထားတဲ့ဖျားသခင်ရဲ့နှုတ်တော်ထွက်ဟာကျမတို့အတွက်လိုက်ကြည့်စရာကိုလမ်းပြတဲ့မိခွတ်ဖြစ်တယ်လို့တောင်မှရှောလမုန်မင်းကြီးပညာရှင်ကဘာပေါ်မှာပညာအရှိဆုံးလူကတောင်မှဒီလိုမျိုးနှုတ်ကပတ်တော်တမန်တရားကိုရေးတာခဲ့တယ်
အကြောင်းမူကားပညတ်တော်သည်မိခွက်ဖြစ်၏တရားတော်သည်အလင်းဖြစ်၏ထာဝရဘုရားရဲ့ပညတ်တော်ဟာမိခွက်ဖြစ်တယ်ထာဝရဘုရားရဲ့တရားတော်ဟာကျွန်တော်တို့သူအလင်းဖြစ်တယ်တဲ့မိခွက်အလင်းအပြစ်ကိုပြတတ်သောဩဝါဒသည်အသက်လမ်းဖြစ်၏တဲ့အဲ့ဒီတရားကိုသိပြီးမှအဲ့ဒီတရားကိုပြန်တွင်တင်တဲ့ချိန်မှာကျွန်တော်ကျမတို့သူအသက်လမ်းကိုဘုရားသခင်ကညွန်ပြနေတယ်ဆိုတာကိုယူတတ်သောညီကိုမောင်နှမများဖြစ်ပါမိကြောင်းဘုရားသခင်ကနားလည်နိုင်သောနှလုံးသားတွေနားလည်နိုင်သောဝိညာဉ်မျက်စိဝိညာဉ်သားတွေဖွင့်ပေးပါစေဟာလေလုယာဒါတုတ်တန်ခန်းကြီး6အငယ်23မှာပြောထားတာဖြစ်တယ်ပြီးတော့သူတပားကတော်များများကဆုံးမဩဝါဒတွေပေးတဲ့အခါမှာတမန်ကျမ်းစာတွေနဲ့ဆုံးမဩဝါဒတွေပေးတဲ့အခါမှာမစားနိုင်ဘူးဟာဒီလူကတော့ယင့်သီးလိုက်တာဟာဒီလူကတော့မာကြောလိုက်တာဟာဒီလူကငါ့ကိုတိုးလေးလာဆုံးမရရတာနဲ့ငါ့ကိုလူများရှေ့မှာငါ့ကိုဆုံးမပြစ်လိုက်တယ်ဆိုပြီးမှလူတွေကမစားနိုင်ဘူးလူတွေစားနိုင်တဲ့အရာကိုဖခင်ကမစားနိုင်ဘူးလူတွေမစားနိုင်တဲ့အရာကိုမှဖခင်သခင်ကသူကသူ့အလိုတော်အတိုင်းနဲ့လုံမှဘုရားသခင်ရဲ့အလိုတော်လူတွေကမစားနိုင်တာဖြစ်တယ်။တုတ်တန်ကျမ်းအခန်းကြီး24အငယ်25မှာထပ်ပြီးမှဗာပြောထားလေဆိုလို့ရှိရင်ဘုရားသခင်ကဆုံးမပြစ်တင်တော်သူတို့မူကားစိတ်သားရလက်ကောင်းကြီးမင်္ဂလာကိုခံလက်ရှိကြလိမ့်မည်တဲ့ပြောချင်တာမြင်နေလေးနဲ့ထိုလူငယ်တယောက်ထိုသူတယောက်ဟာအော်မတိပဲနဲ့မတိလို့ပဲဖြစ်စေတိလို့ပဲဖြစ်စေသူကအော်ဒါလေးကတော့ဘာမှမဖြစ်ပါဘူးမတိတဲ့လူကလည်းမတိတဲ့အလျောက်ဒါလေးကတော့ဘာမှမဖြစ်ပါဘူးလို့ဖျားသခင်မနစ်တဲ့အလုပ်တစ်ခုကိုလုံမိမားမိလိုက်တဲ့အခါမှာမြင်နေတဲ့လူတယောက်ကဟေးညီမလေးရေမောင်လေးရေသားရေကိုအကိုရေဦးရေဘရေဒါကတော့ဖြစ်ဖျားမကြိုက်ပါဘူးဒီဟာကတော့မလုတ်သင့်ပါဘူးဒါကမလုတ်ကောင်းပါဘူးနောက်ကမလုတ်နဲ့နော်ဖျားကအပြစ်ပေးမယ်ဆိုပြီးမှဆုံးမပြစ်တင်ပြောတဲ့လူကတဲ့လူတွေကမကြိုက်ပေမဲ့ဖျားကနှစ်တက်တယ်ဆုံးမပြစ်တင်တော်သူတို့မူကားစိတ်တာယာလက်ကောင်းကြီးမင်္ဂလာကိုခံလက်ရှိကြလိမ့်မည်လို့ပြောထားတာဖြစ်တယ်သူများတွေကဘလောက်ပဲမုံအဆုံးမခံရတဲ့လူကဘလောက်ပဲချင်းထာဝရဘုရားကအမှတ်ပေးနေတယ်စိတ်တာယာလက်ကောင်းကြီးမင်္ဂလာကိုခံရလိမ့်မယ်တဲ့သူတပားကိုကောင်းသောလမ်းကိုညွန်ပြတဲ့လူဆုံးမတဲ့လူအဲ့လိုမျိုးပြောထားတဲ့မိတ်ဆွေနောက်ပြီးမှတုတ်တန်ကျမ်းအခန်းကြီး29အငယ်9မှာဘာထပ်ပြောသေးလဲဆိုလို့ရှင်ထင်ရှားစွာဆုံးမပြစ်တင်ခြင်းသည်တိတ်ဆိတ်စွာချစ်ခြင်းထက်သာ၍ကောင်း၏တဲ့ဒါကိုဘာဖြစ်လို့ကျမကိုဖော်ပြတာလဲဆိုဟာကိုတော့ဒီအကြောင်းတွေကသူများတွေကလည်းသိရတာနဲ့သမီးကဘာပြောစရာလိုနေလို့လဲသမီးကပြောစရာမလိုပါဘူးသူတို့တောင်မှသိတာကိုထစ်တောင်မှပညာတွေတတ်သေးတယ်လို့ပြောတဲ့အခါမှာဖခင်တခင်ကကိုအော်ဒါငါခိုင်းတာဖြစ်တယ်ငါခိုင်းလို့ရှိရင်မစိုးရုပ်ဘူးဆိုတဲ့ပုံစံမျိုးကိုဥပမာအဖြစ်နားလည်နိုင်မဲ့အနေနဲ့ကျမကိုဖွင့်ပြလိုက်တာဖြစ်တယ်ကျမကိုဖွင့်ပြတဲ့အတိုင်းဂျန်နဲ့နားထောင်တဲ့လူရောက်စီတိုင်းနဲ့ဖွင့်ပြပါစေထင်ရှားစွာဆုံးမပြစ်တင်ခြင်းသည်တိတ်ဆိတ်စွာချစ်ခြင်းထက်သာ၍ကောင်း၏ပြောချင်တာကလူတွေကလူများရှေ့မှာဆရာဒါဘလို့ဖြစ်တယ်ဆိုစိတ်ဆိုးချင်ကြတယ်ဖယားဒါဖယားကဘာပြောလဲဆိုလို့ရှင်လူအများရှေ့မှာပြောတာဖြစ်တယ်ထင်ရှားဆိုတာမထင်မရှားသူများမသိမထင်ရှားပဲနဲ့ချစ်နေခြင်းထက်ထင်ရှားစွာဆုံးမခြင်းကပိုပြီးမှဘုရားသခင်နဲ့တည်တာဖြစ်တယ်ထင်ရှားစွာဆုံးမပြည့်တင်ခြင်းသည်တိတ်ဆိတ်စွာချစ်ခြင်းထက်သာ၍ကောင်း၏တဲ့ဒါကြောင့်ပြီးတော့နောက်ထပ်ဒါကတုတ်တန်ကျမ်းအခန်းကြီး29အငယ်9ဖြစ်တယ်နောက်ထပ်တုတ်တန်ကျမ်းအခန်းကြီး28အငယ်23မှာလည်းထပ်ပြောထားပါသေးတယ်မိတ်ဆွေချော့မော့သောစကားကိုပြောတော်သူသည်ဂျေဇုကိုခံရသည်ထက်ဆုံးမပြစ်တင်တော်သူသည်နောက်တဖန်သာ၍ဂျေဇုကိုခံရကြလိမ့်မည်လူတွေမျက်နာကိုထောက်တယ်လူတွေကဂုံအတရေကိုထောက်တယ်မျက်နာကိုထောက်တယ်ဗာလဲအတန်းပညာတွေကိုထောက်တယ်ဒါပေမဲ့အဲ့ဒီထောက်တဲ့အတွက်ချော့မော့စွာပြောတယ်ချော့မော့စွာအမုန်းမခံနိုင်ဘူးကိုမုန်းမှာကြောက်တတ်ကြတယ်ဒါပေမဲ့ဘုရားသခင်ကမဟုတ်ဘူးချော့မော့သောစကားကိုပြောတော်သူသည်ဂျေဇုကိုခံရသည်တဲ့ဆုံးမပြစ်တင်တော်သူသည်နောက်တဖန်သာ၍ဂျေဇုရှိအခုချိန်မှာခံချင်းကလူတိုင်းကစိတ်တူမှာပဲကိုကမှန်တာကိုပြောလိုက်တာအနာပေါ်တုတ်ကြိုင်ပို့ပြီးနာတယ်လို့မှန်လေပို့ပြီးမှနာလေပဲဒါပေမဲ့မကြာခင်တစ်နှစ်တစ်ချိန်တော်သွင်းမှာတတိပြန်ဝင်လာပြီးမှ तू ကြုံတော့ရတဲ့အခါမှာငါ့ကိုအဲ့ဒီသူပြောခဲ့တာမှန်ပါလားလို့ပြောတဲ့အခါမှာ तू အသိဝင်တာပြုတ်ပြင်းရင်လဲ तू ထိုက်မပြုတ်ပြင်းလဲ तू ထိုက်ဒါပေမဲ့ထိုဆုံးမတော်သူကိုဖခင်ကအမှတ်ပေးထားတာဖြစ်တယ်ဒါကြောင့်မိတ်ဆွေတင်သည်သူတပားကိုလမ်းမနေရင်လမ်းကောင်းကိုတွင်တင်ပါသူတို့မုံမာကိုမကြောက်ပါနဲ့
သူတို့ရဲ့ကဲ့ရဲ့မှာလည်းမကြောက်ပါနဲ့ဖယားကပြောဆိုပြောလိုက်ပါဖယားစကားအမှန်ကိုအမှန်တိုင်းပြောပါဟိုဘက်ကနေကြားကောင်းအောင်လဲ့လဲပြီးမှဝိပတ်အောင်သူတို့မစားနိုင်ဘူးသူတို့ဒါမျိုးတွေချက်ချင်းမခံနိုင်ဘူးဆိုတဲ့အနေနဲ့မမြင်ရတဲ့နာဝိညာဉ်ဖယားရဲ့မျက်နှာကိုမထောက်ဘဲနဲ့မြင်ရတဲ့လူမျက်နှာကိုထောက်နေတော့သင်ဘာအကျိုးရှိမှာလဲဖယားကမမြင်ရဘူးဆိုပေမဲ့တရားမျှတစွာတရားစီရင်တဲ့ဖယားကိုမမေ့ပါနဲ့တတိပေးလို့ဆိုချင်ပါတယ်မိတ်ဆွေဒါကြောင့်ဖယားသခင်ကဘာပြောထားလဲဆိုလို့ရှိရင်တစ်ပေခန်းကြီး4အငယ်18မှာဖယားသခင်ကပြောထားတဲ့မိတ်ဆွေနော်ဖြောက်မတော်သူတော်လဲမြေကြီးပေါ်မှာအပြစ်ဒဏ်ကိုခံရ၏တရားတော်သူနဲ့အပြစ်ထင်ရှားတော်သူသည်အဘယ်ဆိုပွဲရှိသနည်းပြောချင်တာဘာလဲမိတ်ဆွေဖယားသခင်ရဲ့ရှေ့မှာဖြောက်မစွာကျင့်တော်သူတောင်မှာတဲ့မားတဲ့အမားကွနဲ့တဲ့အပြစ်ထင်ရှားအပြစ်ဒဏ်ကိုခံရတယ်တဲ့ဖြောက်မတော်သူတော်လဲမြေကြီးပေါ်မှာအပြစ်ဒဏ်ကိုခံရ၏မတရားတော်သူနဲ့အပြစ်ထင်ရှားတော်သူသည်အဘယ်ဆိုပွဲရှိသနည်းမတရားစွာကျင့်တဲ့သူနဲ့အပြစ်ထင်ရှားတဲ့လူကတော့ပြောစရာမရှိဘူးတဲ့ဖြောက်မတော်သူတောင်မှဒဏ်ခတ်ခံရတာမတရားတော်သူနဲ့အပြစ်ထင်ရှားတော်သူတော့ထဲ့မစင်စားနေနဲ့တော့ပြောချင်တာအပြစ်ကိုရောက်မှလို့ပြောချင်တာဖြစ်တယ်ဟာလေလုယာဖြောက်မတော်သူသည်ကဲတင်ချင်းတို့ရောက်နိုင်ခဲ့သည်မှန်လျင်ဖျားသခင်ကိုမကိုးကွယ်တော်သူအပြစ်ထင်ရှားတော်သူသည်အဘယ်ဆိုပွဲရှိသနည်းတဲ့မိတ်ဆွေဟာလေလုယာဟာလေလုယာဖျားရှင်ဖျားသခင်ကိုမကိုးကွယ်တော်သူအပြစ်ထင်ရှားတော်သူသည်အဘယ်မှာပေါ်လိမ့်မည်နည်းတဲ့ဟာလေလုယာရှင်းလေးနော်သုတ်တန်အခန်းကြီး28အငယ်23မှာပြောထားတဲ့မိတ်ဆွေဟာလေလုယာဖယားသခင်ကိုမကိုးကွယ်တော်သူအပြစ်ထင်ရှားတော်သူအဘယ်မှာပေါ်လိမ့်မည်နည်းတဲ့ပြောချင်တာအခုကတည်းကဖယားသခင်ရဲ့အလိုတော်မရှာဘဲနဲ့ဖယားသခင်ကိုမကိုးကွယ်ဘူးအလိုတော်နဲ့အညီမကိုးကွယ်တဲ့လူကအပြစ်ထင်ရှားတဲ့လူဘယ်မှာပေါ်လာရလိမ့်မှာလဲတဲ့ကြောက်စရာအရန်ကောင်းတဲ့မိတ်ဆွေနားလည်နိုင်ပါအကြောင်းဖျားရှင်ဝိညာဉ်တော်သည်သင်တို့နားထောင်တော်သူအရောက်စီတိုင်းကိုဖွင့်ပြပါစေဟာလေလုယာဟာလေလုယာဖျားရှင်ရဲ့အဝါပါလေနှုတ်ကပတ်တော်တမန်တရားတွေဖြစ်တယ်ပြီးတော့ဆက်ပြီးတော့ဘုရားသခင်ကဘာပြောခိုင်းလဲဆိုလို့ရှိရင်ပထမဦးဆုံးရေရချေလအခန်းကြီး3အငယ်37ဘုရားသခင်ကသင်အားငါပြလက်တန့်သောစကားတို့ကိုနားထောင်၍နှလုံးသွင်းလောသိမ်းသွားခြင်းကိုခံရသောသင်၏အမျိုးသားချင်းတို့ရှိရာသို့သွား၍အရှင်ထာဝရဘုရားမိန့်တော်မူသည်ဟုသူတို့အားနားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေဟောပြောလောဟာလေလုယာဘုရားသခင်ကအဲ့တုန်းကရေရချေလကိုပြောတာဖြစ်တယ်ဒါပေမဲ့အခုချိန်မှာအဲ့ဒီတုန်းကသိမ်းသွားခြင်းခံရတဲ့လူတွေလို့ပြောတဲ့အခါမှာလူကသိမ်းသွားတာဘယင်တွေကသိမ်းသွားတာဖြစ်ပေမဲ့ဒီခေတ်ဒီကာလမှာသိမ်းသွားခြင်းကိုခံရတဲ့လူကသိမ်းနေတာမဟုတ်ဘူးမိတ်ဆွေဝိညာဉ်ဇိုးကဝိညာဉ်ထဲကနေဝိညာဉ်တွေကိုနီးလန်းမျိုးစုံနဲ့ချင်းချောက်ချီနှောင်တောက်နှောင်ပြီးမှသိမ်းသွားနေတာဖြစ်ပါတယ်မိတ်ဆွေသင်တို့ကျမတို့မမြင်ရဘူးဝိညာဉ်စုကျေးဇူးဝိညာဉ်ယူပါယုံကိုဖော်ပြခြင်းခံရရင်ကျမတို့ကိုဖယားကဖွင့်ပြရင်မြင်ရတယ်ဖယားကမဖွင့်ပြရင်ဒီဝိညာဉ်ရေးရာဝိညာဉ်လောကဆိုတာမမြင်ရပါဘူးမိတ်ဆွေဒါကြောင့်သင်အားငါဖွင့်ပြတဲ့နှုတ်ကပတ်တော်တရားဆိုလို့ရှင်သင်ကိုဖွင့်ပြရင်သင်ဟာထာဝရဘုရားရဲ့ကင်းဆောင်ဖြစ်ပါတယ်ယခုအခါမှာကျမကိုဖွင့်ပြထားတဲ့အတွက်ကျမသည်ထာဝရဘုရားရဲ့ကင်းဆောင်ဖြစ်တယ်ထာဝရဘုရားပြောခိုင်းတဲ့နှုတ်ကပတ်တော်တမန်တရားကိုသင်တို့နားထောင်နားမထောင်ကျမရဲ့တာဝန်ကပြောပြရမယ့်တာဝန်ကျမတာဝန်နားထောင်ရမယ့်တာဝန်ကသင်တို့တာဝန်ဖြစ်ပါတယ်မိတ်ဆွေဘုရားသခင်ကငါသမီးပြောသူတို့နားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေပြောရမယ့်တာဝန်ဟာတင့်တာဝန်ဖြစ်တယ်လို့ပြောလို့ယခုကျမကိုဖွင့်ပြထားတယ်ကျမတအားစိုးရင်ခဲ့တယ်ကိုကအပြစ်သားဖြစ်တဲ့အတွက်ကိုကဒါကိုကျူးလွန်ခဲ့တယ်ဖခင်ကခွင့်လွတ်နိုင်ပါမလားကိုကဒီလိုဖြစ်ခဲ့တယ်ဖခင်ကဒီအပြစ်တွေကိုမြင်ပါမလားဆိုပြီးမှကိုဟိုတုန်းကမေးခဲ့တဲ့အချိန်မှာဖွင့်ပြထားတဲ့နှုတ်ကပတ်တော်ပထမဦးဆုံးပိုင်းဖွင့်ပြထားတဲ့နှုတ်ကပတ်တော်ဖြစ်ပါတယ်အားလုံးအတူတကွပြန်လဲဖွင့်ပြမယ်အားလုံးနားထောင်ကြအောင်လေ့လာကြအောင်ရေရချေလအခန်းကြီး3ဖြစ်တယ်ရေရချေလအခန်းကြီး3အငယ်37သူတို့သည်နားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေဟောပြောဆိုတော့
จะมาပြောပြီးမိတ်ဆွေတင်းကိုကင်းဆောင်အချင်းလူသားတင်းကိုဣတေလအမျိုးတွင်ကင်းဆောင်အရာ၌ငါခန့်ထားသည်ဖြစ်၍ငါခန့်ထားသောကြောင့်ငါတတိပေးသောစကားကိုနားထောင်၍သူတို့အားဆင့်ဆိုလောတင်းသည်အမှန်သေးလိမ့်မည်ဟုလူဆိုးအားငါပြောလျက်နှင့်တင်းသည်တတိမပေးလူဆိုးဤအသက်ကိုချမ်းသာစေခြင်းကလူဆိုးအားတတိပေးသောစကားကိုမပြောဘဲနေလျင်ထိုလူဆိုးသည်မိမိအပြစ်ကြောင့်သေလိမ့်မည်သူဤအသက်ကိုကသေ၌ငါတောင်းမည်တဲ့ဟာလေလုယာဖျားသခင်ကပြောချင်တာအဲ့တုန်းကရေရကျေလအားဖြင့်ဣသေလလူမျိုးတွေအသက်ပြုခဲ့တယ်ဆိုတဲ့ပုံဆောင်ခြင်းနဲ့ကျမတို့အတွက်ရေးထားတာဖြစ်တယ်အခုအခါမှာရေရကျေလကိုသုံးတဲ့နေရာမျိုးမှာသင်နဲ့ကျမတို့ကဖခင်ရဲ့မျက်မှောက်တော်ထက်ကိုတိုးဝင်ပြီးမှကိုတော်သမီးကိုသုံးမှကျွန်ုပ်ကိုသုံးမှလို့ဆုတောင်းစက္ကအနံထားရင်သင်ကိုကင်းဆောင်အရာမှာရွေးနှုတ်ပြီးခွဲခန့်မှတ်သားပြီးသုံးမှဖြစ်တယ်အခုကျမကအဲ့လိုဆုတောင်းစက္ကအနံထားတဲ့အတွက်တစ်ချိန်တုန်းကတမန်ကျမ်းစာကိုဘလောက်ဖတ်နားမလဲတဲ့အခါမှာထိုတန်ရှင်သောဝိညာဉ်တော်ဖျားဆင်းသက်လာတဲ့အခါမှာရေရကျေလအခန်းကြီး3အငယ်ရေရကျေလအခန်းကြီး3ကိုဖျားသခင်ဖွင့်ပြတဲ့အတိုင်းကျမကနားလေပြီကျမကိုဝိညာဉ်တော်ကဖွင့်ပြသွားပြီဒါကြောင့်ကျမနားလေတဲ့အတိုင်းကျမကိုဖွင့်ပြသွားတဲ့အတိုင်းသင်တို့နားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေဖွင့်ပြရမှာပြန်လဲရှင်းပြရမှာကျမရဲ့တာဝန်ဖြစ်တယ်ဒါကြောင့်ဒီ YouTube ပေါ်ကနေဖြစ်စေ Facebook line ပေါ်ကနေဖြစ်စေ online ပေါ်ကနေဖြစ်စေကျမကဖျားခင်ဖွင့်ပေးတဲ့အခွင့်အခါကောင်းနဲ့ကျမဖွင့်ပြောလိုက်ပြီးနားထောင်တဲ့သူတိုင်းဖျားရှင်ရဲ့တန်ရှင်တော်ဝိညာဉ်တော်ထီတင်တို့ကိုလည်းကျမကိုဖွင့်ပြလို့ရှင်းလင်းစေတဲ့နည်းသူတင်တို့ကိုလည်းဖွင့်ပြပါစေရှင်းလင်းပါစေအချင်းလူသားသင်ကိုဣတေလအမျိုးတွင်ကင်းဆောင်အရာ၌ငါခန့်ထားသောကြောင့်ငါတတိပေးသောစကားကိုနားထောင်၍သူတို့အားဆင့်ဆိုလောသင်သည်အမှန်သေးလိမ့်မည်ဟုလူဆိုးအားငါပြောလျက်နှင့်သင်သည်တတိမပေးလူဆိုး၏အသက်ချမ်းသာစေခြင်းကလူဆိုးအားတတိပေးသောစကားကိုမပြောဘဲနေလျင်ထိုလူဆိုးသည်မိမိအပြစ်ကြောင့်သေလိမ့်မည်သူ၏အသက်ကိုကသေ၌ငါတောင်းမည်ဖျားသခင်ကတမန်တရားမှာဒီလိုရှိတယ်ရေရကျေလအထဲမှာဒီလိုဖွင့်ပြထားတာကိုကျွန်မဖွင့်ပြတယ်ဒါကြောင့်ကဲသင်တို့မသိသေးသောသူမှန်သမျှဝိညာဉ်တော်ကိုမရသေးသောသူမှန်သမျှကိုဖျားသခင်ကသင်ဘလောက်ပဲဟန်ဆဘလောက်ပဲယဉ်ကျေးနေဘလောက်ပဲတိမ်မွေ့နေအဲ့ဒါကိုဖျားသခင်ကဇာတိပဂတိလို့ပဲမြင်တယ်ဝိညာဉ်ပဂတိနဲ့ကျင့်သမျှကိုပဲဖျားသခင်ကကောင်းသောအကျင့်ဆိုပြီးလက်ခံတာဖြစ်တယ်ဒါကြောင့်အဲ့ဒါကိုကျွန်မကရှင်းတဲ့အခါမှာအခုကျွန်မကအားလုံးကိုဒီ line ပေါ်ကနေကျမကပြန်ပြီးမှပြောပြလိုက်ပြီတင်တို့ကနှုတ်ကပတ်တော်တမန်တရားဖျားခင်ရဲ့ပြည့်ညတ်တော်ကိုမစောင့်ရှောက်ဘဲနဲ့တန်ရှင်းသောဝိညာဉ်တော်ကိုမတောင်းခံဘဲနဲ့တင်တို့ဟာအသက်မရှင်နိုင်ဘူးဆိုတာတင်တို့ကိုကျမဒီကနေအတိလင်းပြောလိုက်ပြီဟုတ်ပြီတော့မဟုတ်တင်သည်လူဆိုးအားတတိပေးလျက်နဲ့သူသည်မိမိပြုသောဒုစရိုက်ကို၎င်းမိမိလိုက်သောအဓမ္မလမ်းကို၎င်းမရှောင်ဘဲနေလျင်မိမိအပြစ်၌သေလိမ့်မည်တင်မူကားကိုယ့်အသက်ဝိညာဉ်ကိုကယ်နှုတ်လေပြီဒါကြောင့်ဒီနေ့ကျမကိုဖွင့်ပြတဲ့ဖျားစကားတွေအကုန်လုံးကိုကျမကတင်တို့ကိုဖွင့်ပြလိုက်ပြီးအဲ့ဒီအတွက်ကြောင့်ကျမသည်တင်တို့ကနားထောင်သည်ဖြစ်စေနားမထောင်သည်ဖြစ်စေကျမကအကျွေးလွတ်ပြီဟုတ်ပြီနော်တင်တို့ရဲ့ဝိညာဉ်ကိုကျမကိုမတောင်းတော့ဘူးဘာဖြစ်လို့ तू ကကျမကိုတောင်းပါလဲကျမကိုဖွင့်ပြထားတဲ့အတွက်ကျမကတင်တို့ကိုပြန်လဲဖွင့်ပြဖို့လိုတယ်လို့ဘုရားကပြောနေတာဖြစ်တယ်ဒါကြောင့်အခုကျမကဖွင့်ပြောလိုက်ပြီဖြစ်တဲ့အတွက်ကျမသည်ဘုရားသခင်ကတင်တို့စီကအသက်ဝိညာဉ်ကိုအကျွေးအတောင်းမခံရတော့ဘူးကျမကိုဖွင့်ပြတဲ့အတိုင်းစေတနာစိတ်နဲ့ရှင်းရှင်းလင်းလင်းနားလည်နိုင်ပါမကြောင်းထိုဝိညာဉ်တော်ဘုရားကိုကျမခေါ်ဖိတ်ပြီးမှပြန်ရှင်းပြမှာဖြစ်တယ်ဟာလေလုယာရေကျေလအခန်းကြီး3အငယ်19ဖွင့်ပြပြီးပြီနော်ရေကျေလအခန်းကြီး3အငယ်20-21ရေကျေလအခန်းကြီး3အငယ်20-21တဖန်3ဖြောက်မှတ်တော်သူသည်ဖောက်ပြန်၍ဒုစရိုက်ကိုပြုလျင်ထိမိ၍လဲเสียအကြောင်းကိုသူ့ရှေ့မှာငါထားလျင်သူသည်သေလိမ့်မည်တင်သည်တတိမပေးသောကြောင့်သူသည်မိမိအပြစ်၌သေလိမ့်မည်သူကျင့်ဘူးသောတရားကိုပမာဏမပြုရသူ၏အသက်ကိုကတင်၌ငါတောင်းမည်ဟာလေလုယာယုံကြည်သူတယောက်ဖြောင့်မတ်တော်သူတယောက်ဟာတင့်ရှေ့မှာမာယွင်းနေရင်တင့်ရှေ့မှာဒုစရိုက်ကိုပြုနေရင်သူ့ကိုပြုတ်ပါမည်အကြောင်းသူ့ရှေ့မှာမာယွန်းစရာကြောက်ကိုငါကထားမှာဖြစ်တယ်တဲ့ထာဝရဘုရားကအဲ့ဒါကိုသင်ကမြင်လို့တတိမပေးဘူးဆိုလို့ရှိရင် तू ကသေလိမ့်မယ်ဒါပေမဲ့သူ့ရဲ့အသက်ဝိညာဉ်ကို
သင်၌ငါတောင်းမယ်လို့ပြောတာဖြစ်တယ်ဒါကြောင့်ယုံကြည်သူသားသမီးများယုံကြည်သူဖြောင့်မတ်တော်သူလို့အမည်ခံထားတော်သူများဖျားသခင်ရဲ့ရွေးနှုတ်ခြင်းရွေးဖျားသခင်အသွေးတော်နဲ့ရွေးချယ်ခြင်းကယ်တင်ခြင်းကိုခံပြီးတော့ယုံကြည်သူများအခုသင်တို့ကနှုတ်ကပတ်တော်တိုင်းအသက်မရှင်ဘူးဖျားသခင်ကဒါဟာမကြိုက်ပါဘူးလို့ပြောနေတဲ့အရာကိုကြင့်မိနေသေးတယ်လုံမိနေသေးတယ်ဒါလေးနဲ့တော့ဘာမှမဖြစ်ပါဘူးငါကောင်းတာလုပ်ခဲ့တာအများကြီးပဲဒီတစ်ခုလေးနဲ့တော့ဘာမှမဖြစ်ပါဘူးလို့စိတ်အထင်နဲ့ကိုအထင်နဲ့ဖျားသခင်ပြညတ်ထားတဲ့အရာတစ်စုံတစ်ခုကိုမမားမိပါစေနဲ့မလုံမိပါစေနဲ့တန်ရှင်တော်ဝိညာဉ်တော်ဖျားကိုနေ့တိုင်းခေါ်ဖိတ်ပါဘာဖြစ်လို့လဲကျွန်တော်ကျမတို့ဖြောင့်မတ်တော်သူပင်လင်ထိုတန်ရှင်တော်ဝိညာဉ်တော်ဖျားခမည်းတော်ထောက်တာဖျားကဘာပြောလဲဆိုလို့ရှင်သင်ဟာတကယ်ယုံကြည်ပြီလားတကယ်အဆက်ခံနိုင်ပြီလားဆိုမှသင်ရှေ့မှာမာယွန်းစရာကြောက်ထိမိ၍လဲစရာကြောက်ကိုသင်ရှေ့မှာထားမယ်လို့သူကပြောထားပြီးသားဖြစ်တယ်မိတ်ဆွေသူကထားမှာတဲ့ဒါကြောင့်မြင်တဲ့လူကတတိပေးရမယ်အေးမလုပ်ပါနဲ့အဲ့ဒါဖျားမကြိုက်ဘူးဆိုပြီးမှတတိပေးရမယ်ဒီလမ်းကဖျားမကြိုက်ဘူးဒီလမ်းကဖန်ဆင်းရှင်မကြိုက်ဘူးလို့ကိုကတတိပေးရမယ်တတိမပေးဘူးဆိုလို့ရှင်အဲ့ဒီဖြောင်းမတ်တော်သူလဲသိမယ်သူ့ရဲ့ဝိညာဉ်ကိုကသင်၌ငါတောင်းမယ်လို့ပြောတဲ့ဖျားဖြစ်တယ်ဒါကြောင့်ဖြောင်းမတ်တော်သူယုံကြည်တော်သူပါစတာပင်လင်တင်းအုပ်ဆရာပင်လင်လမ်းမနေလို့ရှင်ကိုကပြောခွင့်ရတယ်ကိုကတမန်တရားကိုသိတယ်ဖခင်ကအခွင့်ပေးထားတယ်ဒီလမ်းကမကောင်းဘူးဒီတရားဘလို့ဖြစ်တယ်ဆိုတာပြောရမယ်မပြောဘူးဆိုရင်သူ့ရှေ့မှာငါကမာယွန်းဆရာကြောက်ကိုထားတယ်လို့ခမည်းတော်ထောက်တာဖခင်ပြောထားတယ်အဲ့ဒါကိုသင်ကမပြောဘူးဆိုရင် तू အမှန်သေးလိမ့်မယ် तू သေးသွားတဲ့အခါမှာသူ့ရဲ့တစ်ဝိညာဉ်ကိုသင်နိုင်ငါတောင်းမယ်လို့ပြောတဲ့ဖခင်ဖြစ်တယ်ဒါကြောင့်မို့ဖြောင့်မတ်တော်သူကိုလည်းမှားနေရင်ပြောရမယ်ဆိုတာဘုရားသခင်ကရေကျေလအခန်းကြီး3အငယ်20-21မှာပြောထားပါတယ်။သို့မဟုတ်ဖြောင့်မတ်တော်သူသည်ဒုစရိုက်ကိုမပြုတ်မိအကြောင်းသင်သည်တတိပေး၍သူသည်ဒုစရိုက်ကိုမပြုတ်ဘဲနေလျင်တတိပေးသောကျေးဇူးကြောင့်စင်စစ်အသက်ချမ်းသာလိမ့်မည်သင်သည်လည်းကိုယ့်အသက်ဝိညာဉ်ကိုကယ်နှုတ်လေပြီတဲ့။အဲ့ဒီဖြောင့်မတ်တော်ယုံကြည်သူအဲ့ဒီဖြောင့်မတ်တော်သင်အုပ်အဲ့ဒီဖြောင့်မတ်တော်ပါစတာတိုးထင်းအဲ့ဒီဖြောင့်မတ်တော်ညီကိုမောင်နှမတွေကိုသင်ကတတိပေးလိုက်လို့ဟာဟုတ်လားဆိုပြီးပြုတ်ပြင်သွားရင်သူလဲသူ့အသက်ဝိညာဉ်ကိုကယ်တင်တယ်သင်လဲသင်အသက်ဝိညာဉ်ကိုကယ်တင်ရရောက်တယ်လို့ဘုရားသခင်ကရေရကျေလအခန်းကြီး3အငယ်20-21မှာရှင်းရှင်းလင်းလင်းကြီးဖွင့်ပြထားပါတယ်မိတ်ဆွေအနာဂတ်ထားပါတယ်ကျွန်တော်ကျမတို့ယုံကြည်သူတွေတွေ့ဒါကြောင့်မို့ဘုရားသခင်ကဘာပြောလဲဆိုလို့ရှိရင်ရေရကျေလအခန်းကြီး18အငယ်21မှာဘာပြန်ပြောထားလဲဆိုရင်ရေကျေလအနာဂတ်ကျမ်းအခန်းကြီး18အငယ်21-22မှာမတရားသောသူသည်မိမိပြုမိသမျှသောဒုစရိုက်တို့ကိုကျင်းချောင်းလျင်ငါစီရင်ထုံးဖွဲ့သမျှတို့ကိုစောင့်ရှောက်၍တရားသောအမှုဟုတ်မှန်သောအမှုတို့ကိုပြုလျင်သေခြင်းနှင့်လွတ်၍စင်စစ်အသက်ရှင်ရလိမ့်မည်ပြုမိသမျှသောဒုစရိုက်အပြစ်တို့ကိုသူ့တစ်ဖက်၌မမှတ်ရပြုမိသောဖြောင့်မတ်ခြင်းအမှုကြောင့်အသက်ရှင်ရလိမ့်မည်ဟာလေလုယာဖခင်သခင်ကပြောပါတယ်မိတ်ဆွေရေရကျေလအခန်းကြီး18အငယ်21-22မှာမတရားတော်သူဒုစရိုက်ကိုပြုတ်တော်သူအပြစ်သားကတဲ့နောင်တရပြီးမှတဲ့မိမိပြုတ်မိသမျှသောအပြစ်တို့ကိုရှောင်ရှားပြီးမှကျင်းရှောင်ပြီးမှထာဝရဘုရားရဲ့စီရင်ထုံးဖွဲ့ချက်သမျှတို့ကိုစောင့်ရှောက်တော့မယ်တရားသဖြင့်ကိုငါကျင့်တော့မယ်ဆိုပြီးမှထိုပြုတ်မိခဲ့တဲ့ဒုစရိုက်အပြစ်ရှိသမျှတို့ကိုကျင်းရှောင်ဖယ်ရှားပြီးမှကောင်းသောအမှုကိုပြုလိုက်တဲ့အခါမှာအသက်ရှင်မယ်တဲ့ဟာလေလုယာအသက်ရှင်မဲ့တဲ့ကုံလွန်ခဲ့တဲ့အချိန်မှာသူပြုတ်ခဲ့တဲ့ဒုစရိုက်မကောင်းတဲ့အရာမှန်သမျှစုံတစ်ခုမျှမမှတ်ရလို့ထာဝရဘုရားကအတိလင်းပြောထားခဲ့တယ်ကျမရဲ့အသက်တာကိုလည်းဒီနှုတ်ကပတ်တော်ကအင်းအားဖြစ်စေခဲ့တယ်ခွန်အားဖြစ်စေခဲ့တယ်ကိုရဲစွမ်းတတိရလာတယ်ဒီနှုတ်ကပတ်တော်အားဖြင့်ထာဝရဘုရားကမေးလို့ပြောခဲ့တာဖြစ်တယ်ကိုအပြစ်တွေနဲ့ညှိုးငယ်နေတဲ့အခါမှာဝိညာဉ်တော်ဘလောက်ပဲဖွင့်ပြငါကဘာအပြစ်ရှိတယ်ညှိုးငယ်နေတဲ့အခါမှာဖွင့်ပြလိုက်တဲ့နှုတ်ကပတ်တော်ဖြစ်တယ်တောင်းလိုက်လို့ရတဲ့နှုတ်ကပတ်တော်ဖြစ်တယ်မိတ်ဆွေကျမနဲ့အတူကိုအပြစ်ကြောင့်ညှိုးငယ်နေတဲ့လူကိုဘဝကြောင့်ညှိုးငယ်နေတဲ့လူတွေကိုရဲ့အတန်းပညာမရှိခြင်းကြောင့်ညှိုးငယ်နေတဲ့လူတွေပြန်ထဒါတွေဖခင်ကအလိုမရှိဘူးမိတ်ဆွေဟာလေလုယာဒါကြောင့်
ကိုကမတရားတော်သူဖြစ်ခဲ့တာလေကိုကဒုစက်ပြုတ်နဲ့ကျင်လည်ခဲ့တာလေ39နှစ်38နှစ်ပတ်လုံးဒါပေမဲ့ဖျားသခင်ကနှစ်ပေါင်း40ရွာလဲခဲ့တယ်လို့ဣတိလလူမျိုးတွေလည်းနှစ်ပေါင်း40တောင်မှရွာလဲခဲ့တာလေအဲ့ဒါကိုယ့်အတွက်ပုံသက်တွေဖြစ်တာလို့ယူရမှာဖြစ်တဲ့မိတ်ဆွေဟာလေလုယာဒါကြောင့်မတရားတော်သူမိမိပြုမိသမျှတော်ဒုစရိုက်တို့ကိုကျင်ရှောင်လင်တဲ့မတရားတော်သူအပြစ်ရှိတော်သူဟာငါအပြစ်မလုပ်တော့ဘူးဒီနေ့ကနေစပြီးငါပြုတ်ခဲ့သမျှအပြစ်တွေအကုန်လုံးကိုငါယေရှုနာမနဲ့ဖယ်ရှားလိုက်ပြီးဒီနေ့ကနေစပြီးခမည်းတော်ထောက်တာဖျားရအလိုတော်တိုင်းမဲ့အသက်ရှင်တော့မယ်ဒီနေ့ကနေစပြီးငါဖျားသခင်ရဲ့စီရင်ထုံးဖွဲ့ချက်အတိုင်းစောင့်ရှောက်တော့မယ်လို့ကိုပြုတ်ပြလိုက်တဲ့အခါမှာတဲ့ဖျားသခင်ကဘာပြောလဲဟောက်မှန်တော်အမှုတို့ကိုပြုတ်လျင်တေခြင်းနဲ့လွတ်ရဲ့စင်စစ်အသက်ရှင်ရလိမ့်မည်ဆိုတာဒီလူလောကမှာလည်းအသက်ရှင်ရမယ်ကိုယ့်ရဲ့ဝိညာဉ်လည်းထောင်ထအသက်ရှင်ရမယ်လို့ပြောနေတာဖြစ်တယ်မိတ်ဆွေပြုမိသမျှသောဒုစရိုက်အပြစ်တို့ကိုသူ့တစ်ဖက်၌မမတ်ရပြုမိသောဖြောင့်မတ်ခြင်းအမှုကြောင့်အသက်ရှင်ရလိမ့်မည်ပြောချင်တာဟိုတုန်းကလှုပ်ခဲ့တဲ့ဒုစရိုက်တွေတစ်ခုမကြံကိုမမတ်ရတော့ဘူးတဲ့အခု तू ကကောင်းတာလုပ်ပြီးဖြစ်တဲ့အတွက် तू ကောင်းတဲ့အမှုပြုတဲ့အတွက် तू အသက်စင်စစ်ဆိုတာတကယ်ကိုအသက်ရှင်ရမှာဖြစ်တဲ့မိတ်ဆွေအာမင်ဟာလေလုယာနားထောင်တော်သူတွေလွတ်ချင်းရပါစေဟာလေလုယာတမန်ကျမ်းစာကိုတိမလွတ်ချင်းရမှာလို့ပြောတာနော်မိတ်ဆွေအာမင်ဟာလေလုယာပြီးတော့ဗာပြန်ပြောထားသေးလေဒါကမတရားတော်သူကမတရားတဲ့အမှုကိုစွန့်ပစ်ပြီးမှကျင်းရှောင်ပယ်ရှားပြီးမှတရားတဲ့အမှုကိုကျင့်တဲ့အခါမှာစင်စစ်အသက်ရှင်ရမယ်ဟုတ်ပြီရေရကျေလအခန်းကြီး18အငယ်24မှာဘာပြန်ပြောထားလဲမိတ်ဆွေကြည့်ရအောင်အရေးကြီးတယ်နော်မိတ်ဆွေရေရကျေလအခန်းကြီး18အငယ်24မှာဘာပြန်ပြောထားလဲဆိုတရားတော်သူဖောက်ပြန်၍အဒမအမှုကို၎င်းမတရားသောသူပြုသမျှသောဆက်ဆုပ်ယွန်ရှာပွဲအမှုတို့ကို၎င်းပြုလျင်အသက်ရှင်ရမည်လောဟာလေလုယာကဲအဖြေလာမယ်အရင်ပြုသမျှသောဖြောင့်မတ်ခြင်းအမှုတို့ကိုမမှတ်သူသည်လွန်ကျူးသောအမှုပြစ်မှားသောအမှုအပြစ်ကြောင့်အသေးသက်ခြင်းကိုခံရလိမ့်မည်ဟာလေလုယာဟုတ်ပြီနော်ကိုကကောင်းတာကြီးကိုတစ်ချိန်လုံးလုပ်ခဲ့တာကောင်းတဲ့အကျင့်တွေကိုစ조사ရှာဖွေခဲ့တာဒါပေမဲ့မကြခင်မှာဖောက်ပြန်သွားပြီကိုကကောင်းတာပဲလုပ်ခဲ့တာကွာဒီတစ်ခါလေးတော့ဒါလုပ်လိုက်တော့မယ်မရဘူးမိတ်ဆွေတကယ်တင်ကိုတင်းရဲ့ဝိညာဉ်တကယ်အသင်ထဲမှာဖခင်ရဲ့ဝိညာဉ်အသက်ရှင်နေဒီစိတ်တမရှိဘူးဟာလေလုယာတေတိတိုင်အောင်သစ္စာစောင့်ဖို့ပဲဆုတောင်းမဲ့လူပဲဖြစ်လာမှာဖြစ်တယ်ဒါပေမဲ့အခုဒီမှာမတိတဲ့လူကိုတိအောင်ဖခင်ကရေးကြည်လာအဖြစ်ကျွန်တော်ကျမတို့ဘလောက်ဖွင့်ပြထားလဲတရားတော်သူဆိုတာကောင်းတဲ့အမှုကိုပြုတဲ့သူပါစတာတင်းအုပ်ပရောဖက်ဖခင်ရဲ့ဖြောင့်မတ်တော်သူလို့ဝန်ခံထားတဲ့ကောင်းသောအမှုအမျိုးမျိုးကိုပြုတဲ့ယုံကြည်သူကိုပြောနေတာဖြစ်တယ်တရားတော်သူဖောက်ပြန်လင်းဆိုဖောက်ပြန်တာဆိုဖခင်မနစ်တဲ့အမှုကိုတည့်ရသားနဲ့ဖြောင့်မတ်ခြင်းမှာကျင်လည်ခဲ့ပြီးမဖြောင့်မတ်ဘူးဒါဟာဖခင်မကြက်ဘူးဆိုတာတည့်ရသားနဲ့ဒါလေးတော့ဘာမှမဖြစ်ပါဘူးဆိုမှသွားကျင့်တဲ့လူကိုဘလို့ပြောလဲဆိုရင်တရားတော်သူဖောက်ပြန်၍အဓမ္မအမှုကို၎င်းမတရားတော်သူပြုသမျှသောဆက်ဆုပ်ယွန်ရှာပွဲအမှုတို့ကို၎င်းပြုလျင်အသက်ရှင်ရမည်လောအရင်ပြုသမျှသောဖြောင့်မတ်ခြင်းအမှုတို့ကိုမှတ်သူသည်လွန်ကျူးသောအမှုပြစ်မှားသောအမှုကြောင့်အသေးသက်ခြင်းကိုခံရလိမ့်မည်တဲ့မိတ်ဆွေရှင်းပါတယ်နော်ဟာလေလုယာဒါကတကယ်ကိုကျွန်တော်ကျမတို့ယုံကြည်သူတွေအတွက်အရန်အရေးပါတဲ့လိုအပ်တဲ့နှုတ်ကပတ်တော်တမန်တရားဖြစ်ပါတယ်ဟာလေလုယာရေကျေလအခန်းကြီး18-26မှာထပ်ပြီးပြောထားတယ်26ကနေ28မှာတရားတော်သူသည်တရားတော်အမှုကိုပယ်၍အဓမ္မအမှုကိုပြုလျင်ထိုအမှုကြောင့်သေရမည်ပြုမိသောအဓမ္မအမှုကြောင့်အသေးသက်ခြင်းကိုခံရမည်ဟာလေလုယာဟာလေလုယာဟာလေလုယာ28မှာဗာပြန်ပြောထားလဲဆိုထိုအတူမတရားသောသူသည်မိမိပြုမိသောအဓမ္မအမှုကိုရှောင်၍တရားသောအမှုဟုတ်မှန်သောအမှုကိုပြုလျင်မိမိအသက်ကိုကယ်နှုတ်လိမ့်မည်ပြုမိသမျှသောအဓမ္မအမှုကြောင့်အမှုတို့ကိုစင်ချင်၍ရှောင်သောကြောင့်သေခြင်းနှင့်လွတ်လိမ့်မည်ဟုစင်စစ်အသက်ရှင်ရလိမ့်မည်ဟာလေလုယာဟာလေလုယာဖျားသခင်ကတရားမျှတတဲ့ဖျားဖြစ်တဲ့မိတ်ဆွေတင်နဲ့ကျွန်ုပ်ဟာအပြစ်သားဖြစ်တယ်ဆိုတာ तू သိတယ်ဒါကြောင့်မို့ကျွန်တော်ကျမတို့ကို
ဒီအဖြစ်ရှိသမျှတို့ကိုကျင့်ဆောင်ပယ်ရှားပြီးမှသူရဲ့နှုတ်ကပတ်တော်တိုင်းအကျင့်ကျင့်လျင်အသင်ရဲ့ဝိညာဉ်အသက်ရှင်ရမယ်သင်ပြုမိခဲ့သမျှဒုစရိုက်တစ်စုံတစ်ခုမျှမမှတ်ရလို့ပြောထားတာကျမကိုဖွင့်ပြတဲ့အတိုင်းဖယားတခင်ကဘာအလိုတော်ရှိတယ်ဘာကိုကျင့်စေခြင်းလဲဆိုတာကျမကိုကင်းဆောင်အရာ၌ခံပြီးမှထိုဝိညာဉ်တော်ကကျမကိုဖွင့်ပြလို့ဒါတွေကိုကျမကသူတဘာတွေပြန်ပြီးမှနားလည်ပါစေလို့မဖွင့်ပြခဲ့ဘူးဆိုရင်ကျမသည်တင်တို့အပေါ်မှာတင်တို့ရဲ့ဝိညာဉ်ကျမအပေါ်မှာအတောင်းခံရမှာဖြစ်တယ်မိတ်ဆွေဒါပေမဲ့အခုခါမှာဖျားသခင်ကကျမရဲ့နှလုံးသားထဲမှာကျမသည်ပြန်လဲတိုက်ကြွေးပါမယ်ကိုတော်သုံးပါလို့ဆုတောင်းတဲ့အခါမှာပြန်ပြီးမှဖျားသခင်ရှင်းလင်းစွာဖွင့်ပြထားတဲ့တန်ရှင်တော်ဝိညာဉ်တော်ဖွင့်ပေးထားတဲ့ဒီနှုတ်ကပတ်တော်တမန်တရားလေးတွေကိုအကုန်လုံးကျမကပြန်ဖွင့်ပြပေးလိုက်ပြီဒါကြောင့်တရားတော်သူလဲဘလို့အသက်တာမျိုးနဲ့မှရတာလဲမတရားတော်သူကဘလို့အသက်တာမျိုးနဲ့ရတာလဲဆိုတာကိုဘုရားသခင်ကသာသမီနားထောင်တော်သူသာသမီအရောက်စီတိုင်းကိုဖွင့်ပြပါစေတင်တို့အသီးသီးကျင့်ကြသည့်အတိုင်းအကျိုးအပြစ်ကိုငါစီရင်မည်ဟာလေလုယာယေရကျေလအခန်းကြီး18အငယ်29-30မှာဣတေလအမျိုးကထာဝရဘုရားရဲ့စီရင်ချက်မဖြောင့်ဟုဆိုကြသည်တကား။အိုဣတေလအမျိုးငါစီရင်ချက်သည်ဖြောင့်၍တင်တို့စီရင်ချက်ကောက်သည်မဟုတ်လော။တို့ဖြစ်၍ဣတေလအမျိုးတင်တို့အသီးသီးကျင့်ကြသည့်အတိုင်းအကျိုးအပြစ်ကိုငါစီရင်မည်။တင်တို့သည်အာဓမအမှုရှိသမျှတို့ကိုစွန့်ပစ်၍ပြောင်းလဲကြလော့။ပြောင်းလဲကြလော့။ဒုစရိုက်အပြစ်ကြောင့်ထိမိ၍ဆုံးခြင်းသို့မရောက်ကြနှင့်။ဟာလေလုယာ။ဘုရားသခင်ကမိတ်ဆွေကိုပြောနေပြီမိတ်ဆွေတင်တို့ပြုမိသမျှဒုစရိုက်အကျင့်ကိုပြောင်းလဲ၍စွန့်ပစ်၍ပြောင်းလဲကြလော့တင်တို့ပြုမိသမျှဒုစရိုက်အပြစ်ကိုစွန့်ပစ်၍ပြောင်းလဲကြလော့တင်တို့အသီးသီးကျင့်ကြသည့်အတိုင်းအကျိုးအပြစ်ကိုငါပေးမယ်တင်တို့ရဲ့ဒုစရိုက်အပြစ်ကြောင့်ထိမိ၍ဆုံးခြင်းသို့မရောက်ကြနှင့်ဟာလေလုယာနားထောင်တော်သူသားသမီးအရောက်စီတိုင်းနားလည်နိုင်ပါစေဟာလေလုယာထပ်ပြီးမှယေရကျေလအခန်းကြီး18အငယ်31နဲ့32မှာထပ်ပြောထားတယ်တင်တို့သည်ပြုမိသမျှသောလွန်ကျူးခြင်းအမှုတို့ကိုစွန့်ပစ်၍အသက်သောနှလုံးအသက်သောစိတ်တဘောကိုပြင်ဆင်ကြလောဣတေလအမျိုးတင်တို့သည်အဘဲကြောင့်အသေးသက်ခြင်းကိုခံလိုတနည်းအသေးခံသောသူတို့၏အသေးခံခြင်းအမှု၌ငါသည်ပျော်မွေ့ခြင်းမရှိထို့ကြောင့်ပြောင်းလဲ၍အသက်ရှင်ကြလောဟုအရှင်ထာဝရဘုရားမိန့်တော်မူ၏ဟာလေလုယာဘုရားသခင်ကပြောနေတဲ့မိတ်ဆွေတင်တို့ရဲ့ဒုစရိုက်အပြစ်ကြောင့်ထိမိ၍ဆုံးခြင်းသို့မရောက်ကြပါနဲ့တင်တို့ရဲ့အသေးခံခြင်းအမှုမှာငါထာဝရဘုရားကြီးပျော်မွေ့ခြင်းမရှိပါဘူးလို့ပြောနေတဲ့မိတ်ဆွေကျမတို့ယုံကြည်သူသားသမီးများနားထောင်နေတဲ့သားသမီးများဘုရားသခင်ကတင်တို့ရဲ့ကျင့်တဲ့ဒုစရိုက်အပြစ်တွေကိုစွန့်ပစ်၍ပြောင်းလဲကြတော့ငါထံသို့ပြန်လာကြတင်တို့ရဲ့ဒုစရိုက်ကြောင့်ဆုံးခြင်းတို့မရောက်ကြပါနဲ့လို့ခေါ်နေတဲ့မိတ်ဆွေကျမရဲ့နှုတ်ရှာပါဇက်ကိုသုံးပြီးတင်တို့အရောက်စီတိုင်းကိုဘုရားသခင်ကပြန်ပြီးမှသူ့ထံသို့လာဖို့ခေါ်နေပါတယ်မိတ်ဆွေဟာလေလုယာယေရကျေလအခန်းကြီး18အငယ်29-30ယေကျေလအခန်းကြီး18အငယ်31-32ဖြစ်ပါတယ်မိတ်ဆွေအရောက်စီတိုင်းဘုရားရှင်ဖွင့်ပြပါစေဟေရှာယအခန်းကြီး1အငယ်16-19ဘုရားသခင်ကယေကျေလအခန်းကြီး31ယေကျေလအခန်းကြီး18အငယ်31-32အဲ့ဒီမှာပြောထားတဲ့အတိုင်းမိတ်ဆွေပြန်လှည့်လာပါကိုစေးကြောကြလောကိုစေးကြောကြလောကိုစင်ကြဲစေကြလောတင်တို့ရဲ့ဒုစရိုက်များကိုငါမျက်မှောက်မှဖယ်ရှားကြလောမကောင်းသောအကျင့်တို့ကိုဖြတ်ကြလောကောင်းသောအကျင့်ကိုကျင့်အပ်သောငါရှာကြံကြလောတရားသဖြင့်ပြုခြင်းကို၎င်းကောက်သောအရာတို့ကိုဖြောင့်စေကြလောမိဘမရှိသောသူတို့အဖို့တရားသဖြင့်စီရင်ကြလောမုတ်ဆိုးမတို့၏အမှုကိုစောင့်ကြလောဘုရားသခင်ကဟေရှာယအခန်းကြီး1အငယ်16-19အားဖြင့်ကျွန်တော်ကျမတို့ကိုကိုမကောင်းတဲ့အရာတွေကိုစွန့်ပစ်ဖို့ဖြတ်ဖို့ကိုရက်တီစင်ကြယ်ဖို့ရာအတွက်နိုးစော်နေပါတယ်မိတ်ဆွေဟာလေလုယာဟေရှာယအခန်းကြီး55အငယ်ခွန်သို့သောသူသည်မိမိလမ်းကို၎င်းမတရားသောသူသည်မိမိအကြံတို့ကို၎င်းစွန့်ပစ်၍ထာဝရဘုရားအထံတော်သို့ပြောင်းလဲပါစေတို့ပြုလင်တနာတော်မူလိမ့်မည်ငါတို့၏ဘုရားသခင်အထံတော်သို့ပြောင်းလဲပါစေတို့ပြုလင်အထူးသဖြင့်အပြစ်ကိုလွတ်တော်မူလိမ့်မည်အာမင်ထပ်ပြီးတော့ယေရမိအခန်းကြီးလေးအငယ်14မှာအိုယေဇုဇလင်မြို့တင်တီကဲတင်ချင်းတို့ရောက်ချင်းကတင်ဤစိတ်နှလုံးကိုဒုစရိုက်အပြစ်နှင့်ကင်းစင်စေလောတင်ဤအဓမ္မအကြံစီတို့သည်အဘယ်မျှကာလပတ်လုံး
တင်ဤအထဲ၌တည်နေလိမ့်မည်နီပြောချင်နေတဲ့မိတ်ဆွေအိုယေရှုစလင်မျိုးယုံကြည်သူတွေအိုယုံကြည်သူသားသမီးများတင်တို့ကဲတင်ချင်းတို့ရောက်ဖို့ရအတွက်တင်တို့မှာရှိတဲ့ဒုစရိုက်အပြစ်နဲ့တင်တို့ရဲ့စိတ်နှလုံးကိုကင်းစင်စေပါတင်တို့ရဲ့စိတ်နှလုံးထဲမှာအဲ့ဒီဒုစရိုက်အပြစ်ကအဘယ်မျှကာလပတ်လုံးတည်နေမှာလဲလို့ယေရမိအခန်းကြီးလေးအငယ်14အဖြစ်ကျွန်တော်တို့မေးနေတယ်ဒါကြောင့်ဖျားတခင်ကအမုတ်အခန်းကြီးကအငယ်14-15အဖြစ်ဖျားတခင်ကဘလို့ပြောလဲဆိုရင်အသက်ချမ်းသာစေခြင်းကဒုစရိုက်ကိုရှောင်၍သူစရိုက်ကိုရှာကြလောဟာလေလုယာအသက်ချမ်းသာစေခြင်းကဒုစရိုက်ကိုရှောင်၍ဒုစရိုက်ကိုရှောင်၍အသက်ချမ်းသာစေခြင်းကဒုစရိုက်ကိုရှောင်၍သူစရိုက်ကိုရှာကြလောထိုတို့ပြုလျင်တင်တို့ဆိုတတ်သည့်အတိုင်းကောင်းကင်ဘိုးချေအရှင်သခင်ဖျားသခင်ထာဝရဖျားသည်တင်တို့နှင့်အတူရှိတော်မူလိမ့်မည်ဒုစရိုက်ကိုမုံ၍သူစရိုက်ကိုချစ်ကြလောဟာလေလုယာဟာလေလုယာမြို့တကားဝတို့တွင်တရားကိုတည်စေကြလောကောင်းကင်ဘိုးချေအရှင်သခင်ထာဝရဘုရားသည်ကြံကျွန်းသောယောသမျိုးကိုတနာကောင်းတနာတော်မူလိမ့်မည်ဘုရားသခင်ကခေါ်နေတဲ့မိတ်ဆွေကျမ်းစာအဖြစ်လူတိုင်းအဖြစ်အနာဂတ်ကျမ်းကိုပေးပြီးမှသိုးတော်လူမိမိသိုးတော်လမ်းကိုစွန့်ကြတော့ဟလာကဲတင်ချင်းကိုရဖို့ရတဲ့ယုံကြည်သူများတင်တို့ရဲ့စိတ်နှလုံးကိုဒုစရိုက်ပြည့်နဲ့ကင်းစင်စေကြလော့တင်တို့ရဲ့ဒုစရိုက်ကိုငါမျက်မှောက်မှပယ်ရှားကြတော့တင်တို့ဒီမိမိပြုမိသမျှလွန်ကျူးသည့်အတိုင်းတင်တို့ကိုငါအပြစ်ပေးမှာဖြစ်တယ်ဒါပေမဲ့တင်တို့ရဲ့တေချင်းမှုနဲ့ငါမွေ့လျော်တာမဟုတ်ဘူးနင်တို့စိတ်နှလုံးကိုပြုတ်ပင်ပြီးပြောင်းလဲကြတော့ဆိုပြီးမှဖျားသခင်ကကျွန်တော်ကျမတို့ကိုပြန်ခေါ်နေပြီမိတ်ဆွေဒါကြောင့်နားထောင်သောသားသမီးများတယောက်မကြမ်းမိမိဒုစရိုက်ကိုကျင်းရှောင်ပယ်ရှားဖို့တိုက်သွင်းခြင်းနဲ့သွေးဆောင်ခြင်းနဲ့နှုတ်ကပတ်တော်တမန်ကျမ်းစာတွေအများကြီးပေးခြင်းနဲ့မိတ်ဆွေဟာလေလုယာဟာလေလုယာတမန်တော်အခန်းကြီး3အငယ်26တင်တို့တွင်မိမိဒုစရိုက်တို့ကိုကျင်းရှောင်ပယ်ရှားတော်သူရှိသမျှတို့အားကောင်းကြီးမင်္ဂလာကိုပေးစေခြင်းကဖျားသခင်သည်မိမိသားတော်ယေရှုကိုထမြောက်စေတော်မူပြီးလျှင်တင်တို့ရှိရာသို့ရှေးဥစွာဆေလွတ်တော်မူသည်ဟုလူအများတို့အားပေသူဟောပြော၏ဟာလေလုယာမိမိဒုစရိုက်တို့ကိုကျင်းရှောင်ပယ်ရှားတော်သူမှသာလျှင်ထိုသားတော်ကအလုတ်လုတ်လို့ဖြစ်မှာဖြစ်ပါတယ်မိတ်ဆွေဟာလေလုယာဖျားသခင်ကကျွန်တော်ကျမတို့ကိုဘာဖြစ်လို့ဒီလိုမျိုးပြောတာလဲဆိုတာကိုလာမဲ့စိတ်ရမှစစ်ကြရအောင်ဒီဖျားသခင်ရဲ့အပြစ်ဒုစရိုက်တွေအားလုံးကိုတခင်လို့ငါ့ကိုလျှောက်တော်သူတိုင်းကဲတင်ချင်းတို့ရောက်လက်မည်မဟုတ်ဆိုတဲ့နှုတ်ကပတ်တော်တမန်တရားကိုရှင်းလင်းနိုင်ဖို့ရာအတွက်ဖျားသခင်ကနားထောင်တော်သူအရောက်စီတိုင်းကိုဖွင့်ပြပါစေဖျားရှင်ကောင်းကြီးပေးပါစေအာမင်